ayin daya ayam yucha nidya. Daya naja resura kukhandaya tatengu nathaun jada liya. Daya japa jaraga kukhandaya tarenza upa jara liya. Lubuwa madunya darene nathambo de ko darene le uvam nathambo va. Aje chidong pya nere vya. ကိုခန္ဓာတရင်ကအလွန်ထူးတယ်ဗျတော်တော်လည်းတရင်လည်းဥပ္ပိုလ်လိုပါဗျတရင်နောက်ကြသွားရင်တော့ကိုခန္ဓာအကြောင်းပြကောင်းတဲ့ရပိုင်ခွင့်နဲ့နောက်ကြသွားမယ်ဗျတရင်လည်းဥမှာပဲကိုခန္ဓာအကြောင်းပြကောင်းတဲ့ရပိုင်ခွင့်နဲ့လက်ဥပ္ပိုလ်ရယူဆောင်းထားနိုင်ကြမှာဗျလောကလူခမ်းများများဟာ သူများတရင်ဆိုတော့ဆေးဝင်စားတတ်တယ်ဗျ။ဘုပ္ပလူဘုပ္ပလူဘုပ္ပလူရဲ့တရင်ကြားပြီးပြီလားဗျ။ဘာဖြစ်တာလဲဗျ။ဒီလိုဒီလိုပါဗျာ။စသည်ဖြင့်ပြောပြတော့။စိတ်ပါဝင်စားစွာနဲ့အစာအဆုံးနားထောင်တတ်တယ်ဗျ။ဒေါ်ပလူဒေါ်ပလူဒေါ်ပလူရဲ့တရင်ကြားပြီးပြီလားဗျ။ဘာဖြစ်တာလဲ။ဒီလိုဒီလိုပါ။ သတိပြန်ပြောကြတော့အစာအဆုံးသိဝင်သားစွာနဲ့နားထောင်တတ်တယ်ဗျ။ဥပ္ပလူဥပ္ပလူကိုယ်ခန္ဓာတရင်ကြားပြီလားဗျ။ဘာဖြစ်တာလဲဗျ။အာအဲ့ဒါကတော့ကိုယ့်ဟာကိုယ်သိရမှာဗျ။သဘပလူသဘပလူကိုယ်ခန္ဓာရဲ့တရင်ကြားပြီလားဗျ။ဘာဖြစ်တာလဲ။အာဘာဖြစ်တာဆိုတော့ကိုယ့်ဟာကိုယ်ပဲသိရမှာ။အဲ့လိုသတိပြန်ပေါ်ဗျာ။ အဲယောင်တရားဟောတယ်ဆိုတာတဲ့မေးတာမဟုတ်ပင်မဲ့မေးတယ်လို့ပေါ့ဗျာဥပ္ပလူတို့ကိုယ်ပဲလူတို့မောင်ပဲလူတို့တော်ပဲလူတို့မဖဲလူတို့ဘယ်လိုလဲဗျာကိုယ်ခန္ဓာတရင်ကြားကြပြီလားဗျအဲ့လိုမေးတဲ့သဘောပါပဲဗျအဲယောင်ဒီနေ့သာသနာတော်နေ့ 1950ခုကိုယ်စားတက်ပြတောင်းတော့ရ96ခုနှစ်နောင်တကူလာဆန်းခေါ်နေရခရနဲ့2010ခုနှစ်အပြည့်လာဆယ်ရတနင်္ဂနွေနေ့ညချမ်းအချင်းရန်ကုန်တိုင်းမော်ပြည်မြို့အမတ်နေရက်ွက်သမိုင်းဝင်ရွှေမော်တင်စီရိုမြေဘုရားဝင်အတွက်၌ ရှင်မောတင်စေတီတော်မြတ်ဗျာအတ္တတော်ထင်ရှားမြတ်စွာဘုရား၏ကောင်းကြီးစုတော်အနန္တဝအာယုံပြည့်ပြီးအာမိသဓမ္မနထာနာတို့ဖြင့်လင်းမြတ်ကောရောပူဇော်ကြသည့်ဗုဒ္ဓပူဇာမင်္ဂလာကောင်းမှုအကြောင်းပြုကောင်းမှုတရားကြိုးစားပြုလို့အားထုတ်နေကြတဲ့အခါမှာဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့် သနာကျင်နာမေတ္တာဖွေးဖြူအောင်လံထူတရားဘုရားသနာကျင်နာမေတ္တာဖွေးဖြူအောင်လံထူတရားအာယုံပြုနာယူကြမယ်တောဘဂဝဘုန်းတော်၆ဆူပြီတော်မူ၍နတုဥက္ကပ်ပုဇော်တိုက်ညာတရားလုံးစွာအကုန်သိမြင်ဒေါ်တတ်ပင်ညို့ဘုရားရှင်သည်ဣတိပိသုံးမသိရန်တတ္တဝါမံကချောက်တန်လဲချောက်မြောက်ထံမြောက်ဟုကျမ်းတို့နှမြို့ဤသို့တော်လျက်လက်နှင့်တုတ်တာကိုင်မထားပဲထူးခြားမေတ္တာကရုဏာဖြင့်ကြည်တိုက်အေးမြဆုံးမတော်မူတတ်သောဤအကြ
ဒီနေ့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 ဒ
သာရတိဘုသောကောင်းတော်ကြီးဖြင့်
နုတ္တရပုရိသဓမ္မသရတိဘုသောကုံတော်ကြီးဖြင့်အံကြီးရမကုံမြမဘုံတန်အောင်ပြန့်လိုင်းကြောကြားထင်ရှားတော်မူပါပေသည်ဘုရားမြတ်ဗုဒ္ဓဆိုတာတနာကျင်လာတဲ့မဟာကရုဏာကြောင့်ဗုဒ္ဓဖြစ်လာတာလေတတ္တဝါတွေကိုခြုံကြည့်လိုက်တော့အခယတံသတ္တသလိုလိုသတ္တသလိုလိုရှိကြပေမဲ့ဝေယနာယတေယမခြင်းမဆန်းဆင်းရဲရစိတ်အထင်းမတတ်လို့ကိလေသာကြောင့်အာကုသိုလ်တွေလို့အပေရောက်မဆုံးနိုင်အောင်ဒုက္ခတွေခံရရတဏှာရာတွေမြင်ရတယ်အဲ့ဒါကြီးတဏှာတွေတဏှာတော့မှနည်းနည်းနုံနုံတဏှာတော့မဟုတ်ဘူးအလွန်ကြီးကျယ်တဲ့တဏှာမို့ကိုယ်ရှိတာအကုန်စွန့်နှံလောက်အောင်စွန့်ရဲလောက်အောင်ထိအနဲ့နာခံနိုင်လောက်အောင်ထိတဏှာတဲ့ကရုဏာတွေဖြစ်ပေါ်လာခဲ့ငါကွာငါနဲ့ဆန္ဒအကုန်လုံးဆုံးပြလိုက်ပြီးတော့မှဒီတတ္တဝါတွေကယ်လိုက်စမ်းမယ်တတ္တဝါတွေဒုက္ခလောအောင်မှလံကောင်းလာမရဆန်းဆောင်ပြလိုက်စမ်းမယ်ငါနဲ့ဆိုင်တဲ့တခုငါနဲ့ဆိုင်တဲ့အရာဘာတခုမှငါတွေ့တာဘုံမလို့ဘွဲ့ဗဟိတပစ္စည်းတဲ့အရေးတွေ့တာကြမလို့ဘွဲ့အစ္ဆတခန္ဓာအစိယပိုင်းဘာတခုမှလည်းတွေ့တာကြမလို့ဘွဲ့အတ္တကောတောင်တွေ့တာကြမလို့ဘွဲ့ဘာကမှမဲ့ွက်စရာမလိုဘူးအလုံးစုံလို့ပြီးတော့သဗ္ဗညုတရွှေညာတော်ကြီးကိုရအောင်မှာလုပ်မယ်ဒီတတ္တဝါတွေမှာဒုက္ခရောက်နေတဲ့တတ္တဝါတွေဒုက္ခလွတ်အောင်ဆင်းရဲအဖို့တွေနေအောင်မှာဆန်းဆောင်ပေးမယ်ဆိုရက်ကရုဏာကအလုံးကြီးမားတဲ့ကရုဏာဗျအဲဒီကရုဏာအရင်ခါနဲ့ဘုရားဖြစ်ခဲ့တာဗျကရုဏာအရင်ခါနဲ့မေတ္တာကြောင့်ဘုရားဖြစ်ခဲ့တာဗျကိုယ်ဟာကိုအလံယူပြီးအောင်းလံထူခဲ့တာဗျနောက်တော့လဲဘုရားဖြစ်လာတော့လဲအဲ့လိုပဲတနာကျင်တဲ့မဟာကရုဏာအရင်ခံတဲ့မေတ္တာတရားနဲ့အရာရာအောင်းလံထူခဲ့တာအလံယူအောင်ပွဲဆင်ခဲ့တယ်မြတ်စွာဘုရားရဲ့ဓမ္မနိစ္စနိပြဝဓမ္မနိစ္စနိမြတ်ဝရရှိသွားတဲ့ပုဂ္ဂိုလ်များကလည်းပဲအဲ့ဒီဘုရားရှင်ရဲ့အနည်းစနစ်ကိုနှီးယူပြီးတော့မှအရာရာအောင်ပွဲဆင်နိုင်ကြပါတည်းဗျာ။ဒါကြောင့်တဏှာကျင်တာမေတ္တာဖွဲ့ဖြူအောင်လံထူတဲ့ဘုရားဖြစ်ဖို့အကြောင်းလဲဒါပဲ။ဘုရားဖြစ်ပြန်တော့လဲအများအကျိုးဆောင်ရွက်တော့လဲဒါပဲ။အများအကျိုးဆောင်ရွက်လို့အများသတ္တဝါတွေသာနာစွမ်းအားရလာပြန်တော့လဲဒီနည်းအတိုင်းပဲ။အောင်လံထူအနိုင်ယူနိုင်ကြပါလေသစ္စာဗျာဘုရားဖြစ်ပြီတော့သာဝတိမျိုးဇေတဝန်ကျောင်းတော်မှာတရင်သုံးတော်မူလုံးမှာပေါ့သာဝတိမျိုးမှာထင်းနှန်းဆိုင်တဲ့ပတ္တိနိကောသလမင်းကြီးမှာမင်းဆရာပရောဟိတ်ပေါ်နာကြီးရှိတဲ့ဘက်ကောင်ဝသူရဲ့ဇနီးကမန္တန်နီပညာရှိမင်းတိုင်ပဲအမကြီးမင်းဆရာကြီးပညာရှိကြီးပေါ့ပညာဆိုလောကီပညာပါသူတို့နှစ်ယောက်ကိုအကြောင်းပြုလို့တစ်ချိန်တော့သားယောက်ကြားလေးဖွားမြင်လာတယ်ကိုယ်တော်ညာကြီးမှာဖွားမြင်ဖွားမြင်ခဲ့တာပါသွားသွားတဲ့အချင်းကြတော့ဩသာဝတိမျိုးတစ်မျိုးလုံးမှရှိတဲ့လက်နဲ့တည်းဓာရီလမ်းလေးတန်လျက်တည်းအယောင်တပြောင်ပြောင်တောက်တယ်တစ်မျိုးလုံးတစ်မျိုးလုံးမှဘုရားဘုန်းတော်ကြီးကတော့နှက်ခကျွမ်းကျင်တာကိုသူကဟာလက်နဲ့တည်းအယောင်တောက်လာကြည့်တာဘယ်လိုပါလဲအဲပြန်ထွက်ကောင်းငယ်မော့ကြည့်ဩလူဆိုးနှက်ခံနေရှင်းနေတာပဲ
ငါသားလေးဖွားတဲ့အချိန်ကလူဆုံးလက်ခံလေရှင်းနေတာပဲတယောက်လက်နဲ့တည်းအယောင်တစ်ပြောင်ပြောင်တောက်တာဓမ္မဘက်ကပြောရင်တော့တောက်မယ်မိခဲရေးရေးပေါ်ဗျာလို့ပြောမယ်ဆိုရင်ပြောလို့ဖြစ်တာပေါ့လေတောက်မယ်မိခဲအများရေးရေးဗျာအတိတ်နဲ့နမိတ်နဲ့လာတာဗျအဲ့လိုပဲပြောစီရပါ พอดะเมญเยนั้นเนาะแต่จัตเตยสองเท่มาจัตเตยขันเท่มาท้าเนี่ยตันเล่ซะเนี่ยเล่นเนี่ยเดี๋ยวแล้วอย่างเดียวๆๆตอกชินเมียเอ้อล่ะดิจีปะทรงสีไม่ช้ําไม่ตาเพ็ดสิทธิ์เท่มาอตกก็จ้องอยู่ไถ่ละอาจารย์ไม่ดีเว้ยบ่เนี่ยอ่าเล่นเนี่ยเดี๋ยวอย่างเดียวๆตอกเลยจ้ะฮะ มาเต็มเปียอันเดเวဖြစ်တော်မလားဟဲ့ဒီနားရဲ့အန်ဒရေဘဖြစ်တော်မလားဟဲ့ငါရဲ့အသက်အန်ဒရေဘဖြစ်တော်မလားဘယ်လိုပါလဲအတွေ့ကြုံကြောင်ရန်ထိတ်လာမြေတညာလုံးတောင်မင်းမအေးမရဘူးမနလန်တော့မင်းဆရာဖြစ်တဲ့ဘုရားကဘုန်းဘရောဟိဘုန်းကြီးကနန်းတော်သွားရှင်ဘုရင်နဲ့တွေ့ ပေးမင်းတရားညာတော့ချမ်းချမ်းသာသာကျင်းဆက်တော်မူရပါလေဗျာမူရပါလေဗျာညာကတညာမှညာကတညာလုံးတမိမအေးလို့မရဘူးဆရာဘာဖြစ်လို့လဲဗျာဟိုးချက်တည်းခန်းတဲ့တားတဲ့လက်နဲ့တဲ့အယောင်တပြောင်ပြောင်တောက်လိုက်တာတောက်လိုက်တာတပိပိတပိပိတပိပိနဲ့အဲ့ဒါတွေတွေးပြီးတောက်လန့်နေစိတ်တွေပေါ်နေတယ် တိုင်ပြန်တယ်ဖြစ်တော်မလားထင်တာအန်တယ်ဖြစ်တော်မလားငါရဲ့အသက်အန်တယ်ဖြစ်တော်မလားလို့အတွေ့အကြုံပြီးကြောက်ရံကြောက်လန့်ပြီးတော့တညာလုံးတမိမအေးလို့မရဘူးတကယ်တည်းအဲ့ဒါအတွက်တော့စိုးရင်တော်မူပါနေဗျာပူဇော်မလို့ပါဘူးဗျာညာတော့ဘုရားကျွန်တော်မျိုးအိမ်မှာတာယောက်ကြာလေးတယောက်ဖွားမြင်ပါတယ်ဗျာ အဲ့ဒီအချိန်မှာလူဆိုးနှက်ခံနေရှင်တယ်ဗျာလူဆိုးနှက်ခံနေရှင်ပြီးမွေးဖွားလာလို့လက်လက်တဲ့အယောင်တစ်ပြောင်ပြောင်တောက်တာဗျာဘယ်မင်းတရားနန်းတော်တဲ့ရင်ပဲကောင်းတယ်တန်မျိုးလုံးမှရှိတယ်လက်လက်တဲ့အကုန်လုံးတောက်တာဗျာဒါဖြစ်မှာဖြစ်မှာလေဆရာလူဆိုးနှက်ခံနေရှင်တော့လူဆိုးဖြစ်မှာပေါ့ဗျာ လူโซကြီးလားလူโซလေးလားအဲ့တော့မိဘဆိုကိုသားသမီးချစ်တာပေါ့ဗျာလျှော့ပြောရတာပေါ့အဆိုးနေရာကြလျှော့ပြောရတယ်အကောင်းနေရာကြပိုပြောတတ်တယ်အဆိုးဆိုလျှော့ပြောတတ်တယ်သူသားချစ်တာပေါ့အာဘယ်မင်းတရားလူโซလေးပါလူโซလေးဖြစ်မှာပါဒါနဲ့သူကစကားလောက်ဆက်ပြောပါ ဆက်ပြီးတော့ပြောတယ်တတော်ဥတ္တံဒါပေမဲ့ဘယ်မင်းတရားလူโซလေးဆိုတာလူโซဆိုတာလူโซလေးဖြစ်ဖြစ်လူโซကြီးဖြစ်ဖြစ်သူများကအနောင်ရှိပေးတတ်တာကြီးများဒုက္ခပေးတတ်တာကြီးပဲဗျမကောင်းပါဘူးဗျာလူโซကကြီးကြီးငယ်ငယ်မကောင်းဘူးဗျဒါကြောင့်ကုလိုငငယ်ရွယ်ရွယ်တုန်းနေပဲအစားဖြောက်တတ်ပြစ်လိုက်တော့ကောင်းပါတယ်ဗျာဒါစကားလောက်အောင်ရှောက်တော့တယ်ဒါလို့ရှင်ဘုရားကဒါဖြင့်တတ်ပြစ်ပြလို့ပြ
ตาวุชิตอลุโซลิเปิ้นมาบ่าโลเปียวลุโซลิหาซูซูลุโซสุดาสุติจีงงแงดอกกะเปยดาจิโลอะซาเผาะเปยดาบ่เผียตาติเลดาบ่สร้อยเชิญเมียนว่าชายเอลุโซลิสุกิกรรมชีบ่าวจีอองตามุญญูซ่องชอบพะโลคุณจุเมยยาตอเลอะดาเนเซ่ซ่องชอบเตเปีย นามเปยะเมนี่กมณฑัตเตนี่ยอตอตัวนามเปก็ไม่เปยินน่ะบ่นามก็ไม่เปยินอยู่ตรงอยู่ตาท้องซันได้สิมาบ่ตัวเหมียวตาเราคุณน่ะกดตากดตะมีสวยนามเปท้องดีจิตะมาเปยชะบ่นามเปกองๆเลๆนามเปสีๆเกลีๆเปยินน่ะบ่ตะชู่จ้ะรอตาสวยอะเพนามเปแลปามะตะมีสวยอะเมนามเปแลปามะ
အမေလေးတွေပြေးကျင်ကြတယ်ဘယ်ကောကဘုံသားကြီးတို့ဇနီးမောင်နဲ့လားသားလေးနာမည်ကောင်းကောင်းပြေးကျင်တာဗျာနာမည်ကောင်းကောင်းလေးပြေးကျင်တာသူစိုးနှစ်ခါနဲ့ရှင်မွေးကမှမွေးရောရဲ့ငါတို့သားပညာရှိများနဲ့ဆရာကောင်းသမားကောင်းများနဲ့ပြေးဆောင်ခွင့်ရရဲ့အဆုံးအမရရပြီလိမ္မာသွားနိုင်ပါလေဘယ်နှစ်ခါတော့လိုက်လို့ဖြစ်ဖြစ်ပါမယ်။ နမေကောင်းလေးရွေးကြတယ်နမေပေးမယ်လို့ရှိကုနေစင်ပါပဲနမိတ်ကပေါ်လာတယ်အေးအဘောမထားတဲ့တန်းလေးအယိုးရဲ့ဟိုးအမိုးမထိုးထားတဲ့မြားရဲ့ဟိုးကွန်းပုံပေါ်မှာတင်ထားတဲ့ထိုင်ရွက်နဲ့လောက်ထားတဲ့လက်နဲ့ရဲ့အယောင်တဖိတ်ဖိတ်တဖိတ်ဖိတ်နဲ့တောက်လာတယ်တော်တော်ပါအံတွေမှမရှိပါဘူး အယောင်တော့တောက်တယ်ဘာအန်တွေမှမရှိပါဘူးဟာငါတို့သားတောက်မဲ့မိခဲ့ရဲရဲပဲပေါ့ဘာအန်တွေမှမရှိဘူးဆိုတော့ဟိုးငါတို့သားကြောင့်လဲဘာမှအန်တွေရှိကြမလို့ဒါကြောင့်ငါတို့သားနာမဲ့ဘူးအဟိန်တကလို့နာမဲ့ပေးမယ်ဘယ်သူကမှမငင်းစက်တတ်ဘူးမတတ်တတ်ဘူးချစ်တတ်တယ်တနာတတ်တယ် တနာတဲ့ချစ်ခင်တဲ့ဘောတနာချစ်ခင်တဲ့မောင်ချစ်ပေါ်ဗျာခပ္ပယပင်စတ္တချစ်နဲ့မောင်ချစ်သူများတွေကိုချစ်တတ်တယ်တနာတတ်တယ်သူများတွေရတဲ့သူကိုချစ်တယ်တနာတယ်ပေါ့အဲ့လိုအနေနဲ့အာဟိန္ဒကနာမည်ပေးလိုက်တယ်နမလိုတော့တို့တို့တုတ်တုတ်ဆိုမောင်ချစ်ပေါ့ ပညာသင်ရမယ်ရောတော့နာမည်ကြီးလာတဲ့သက္ကတော်ကြီးတာပေါမောက္ခဆရာကြီးတံပညာသင်ဖို့အနံပါတယ်အာကုတ်တခြင်းနဲ့အထပါမသားလေးဟာမတော်သားလေးဟာလူစုံနေကနေရှင်မွေးတာလူစုံဖြစ်နေလောက်တယ်တော်တော်ဒီလိုဆရာကောင်းသမားကောင်းမျိုးနဲ့တွေ့ရရင်တော့လိမ်မာသွားမှာပါပညာလည်းတမ်းမယ် ແລະເລມມາແມ່ນະຄະສູດາແລະສູລູສູຈິມາສູດາວ່າອະກອງແນ່ເປັນກອງນັບປາຍໍແລ່ນແຈ່ນແລະສຍາທານຕະກະໂຕດີຕິດຕະພະມົກກະສຍາທານອັດແລ່ນແຈ່ນກະລຽດະແກກູເບຍາຕ້ອງແມ່ນມີແກ່ເຢຍເຊສູແລະແຈ່ນແກ່ເຢຍເຊເບຍາເຢຍຊັນແລະປັດຕິອະລົງຊີດະຍາປັດຟ້າດະຍາຕິດຈາດະຍາ ใครมาได้ใส่ชื่อเด้อเปียอาเห็นตะคักก็ได้หม่องชื่อจองผู้ยกแต่นี่ก็สาพี่แล้วปัญญาผู้อสวรรค์คงชูษาเด้อเฮ้งาปัญญาตื่นบ่ล่ะฮะเฮ้เสียตะมะก็ชื่อละญ่นตนตื่นตื่นปะไปปิ๋มิซะเจมิซะชูษามิซะพัดลูกเปาะบ่รู้ผู้งาสาตื่นบ่ล่ะกูอติเนี่ยกูลงอย่างมาบ่ ตู้ติเนี่ยกูหลุดทาเนี่ยตะคอมันไม่ပြောอ่ะกูอ่ะปัญญาเยเนี่ยปัดเสร็จแล้วตัวอาตู่조사ได้ตะแกอธิปริตัดพี่တော့มาโจษาอ้าถอดตาโจษาอ้าถอดเลยดานี่มะนาญญามะนาเนมะนาญญามะนางาปัญญาเต็มบ่ลาราแห่ปัญญาตัดฉันโลลาราแห่โซเลยสิญโญเนี่ย အစွမ်းကုန်ကြိုးစားလိုက်တာအရင်ရောက်တဲ့ကျောင်းသားတွေထက်ပညာရေးချင်းကသာသွားပါရောတဲ့ဗျနောက်ရောက်တဲ့ကျောင်းသားမပြောနဲ့အောင်တော့အရင်ရောက်တဲ့ကျောင်းသားတောင်တူနောက်မိအောင်မလိုက်နိုင်တော့တကြောင်းလုံးကြိမ်ပဲကင်းလာပညာရေးချင်းကသာသွားတော့တာကြိုးစားရင်ဘာမှမဆိုဖြစ်တယ်ဆိုတဲ့သဘောမျိုးပြတယ်လေဒါဒီမကတိဘူး စိကံကြောင့်စိကံကိုအတိအကျလိုက်လာတဲ့ဟဲ့ငါလိမ်မာဖို့လို့လာခဲ့တာဟဲ့တော်ရုံနဲ့မပြီးဘူးကောင်းလဲကောင်းမှာလူစလာတော်ရောတော်လဲတော်ကောင်းလဲကောင်းမှာအရာရာအတော့ဝင်တာစိကံကိုလိုက်နာမှဖြစ်မှာပေါ့ကြောင်းလာကြောင်းစိကံလိုက်နာရမှာပေါ့ဘာပြောဖို့လို့တည်လဲသူအတိနဲ့သူအတူလိုက်နာတယ်ကြောင်းစိကံလက်တလုံးမကြော်ရအောင် တခါမှမပြောရဘူး အတိတရားနဲ့လိုက်နာလိုက်တာ
အဲ့ဒါတစ်ချောင်းလုံးမှာအကျဉ်းစာရိတ္တအကောင်းဆုံးစံကြဖြစ်သွားတယ်ကြာတော်လဲတော်ကောင်းလဲကောင်းတယ်တရားတရားရှိရင်လူကောင်းလို့ခေါ်ပါတယ်ကောင်းတဲ့လူကိုပဲလောက်ပါတယ်ပညာရှိရင်လူတော်လို့ခေါ်ပါတယ်ကောင်းတာကိုပဲယူတတ်ပါတယ်ကောင်းတာကိုပဲကျင့်သုံးတတ်ပါတယ်တော်လဲတော်မှကောင်းလဲကောင်းမှလို့ဆိုတာပတ်စုံအသုံးချလို့ရတယ်။နေရာတွေကပွဲတိုးတယ်။တော်ရုံသာတော်ပြီးတော့မကောင်းပြန်တော့လေ။ကောင်းချစ်စံလက်တတ်တယ်။ကောင်းတာကောင်းပြီးတော့မတော်ပြန်တော့လေ။တလွဲယုံတတ်တယ်။နှစ်ခုပြည့်စုံမှလူဟာအရာရာပွဲတိုးတယ်။အရာရာအသုံးဝင်တယ်ဒါကြောင့်တတ္တရှိမှုစိတ်ကြည်ဖြူကောင်းသူခေါ်ရပါတရားရှိရင်လူကောင်းလို့ခေါ်ရပြပညာရှိမှုဆန်းအာယုတော်သူခေါ်ရပါပညာရှိရင်လူတော်လို့ခေါ်ရပြတော်လည်းတော်စေကောင်းပါစေနှထွေညီမသာတော်လည်းတော်မှကောင်းလည်းကောင်းမှနှစ်ခုလုံးညီမကောင်းကျိုးဒုက္ခအစုံရမုတ်ချမြဲတေချာကိုရောင်းအောင်ပါစိတ်အေးရလောက်စွာရည်ကောင်းကျိုးတွေမုတ်ချဧကံရပါလေတနာကျင်နာမေတ္တာဖွေးဖြူအောင်လန်းထူအပူငင်း၍ဧချမ်းပါစိတ်ကောင်းစိတ်ညက်တွေရမှာတော့တနာတက်ပြီပေါ့မေတ္တာလည်းထားတတ်ပေါ့အရာရာအောင်ပွဲဆင်နံပြီပေါ့ဣဇ္ဇတလည်းအောင်ပွဲဆင်နံပြီပေဒါလည်းအောင်ပွဲဆန္ဒပြီဗျာအာဟိန္ဒကမောင်ချစ်ကလေးကြောင်ရောက်တာနော်နောက်ရောက်ပြီမဲ့အရင်ရောက်သူတွေထဲတောင်ရှေ့ရောက်သွားပြီပညာရည်ချင်းဘက်ကလည်းရှင်လို့မရအကျဉ်းစာရိတ္တကောင်းတဲ့ဘက်ကလည်းပြန်လို့မရဒိတ်ဆုံးရောက်သွားတယ်ဗျာဒါလေးလိုက်ဆိုကြမေတ္တတရှိမှုစိတ်ကြည်ဖြူကောင်းသူခေါ်ရပါပညာရှိမှုသာအယုတော်သူခေါ်ရပါတော်လည်းတော်စေကောင်းပါစေနှထွေညီမှတ်သာကောင်းကျိုးဒုက္ခအစုံရမုတ်ချမြေတိချံမုတ်ချမြေတိချံတနာကျင်နာမေတ္တာဖွေးဖြူအောင်လန်ထူအပူငင်း၍ဧချမ်းပါသတ္တရှိမှုစိတ်ကြည်ဖြူကောင်းသူခေါ်ရပါပညာရှိမှုသာအယုတော်သူခေါ်ရပါတော်လည်းတော်စေကောင်းပါစေနှထွေညီမသာကောင်းကျိုးဒုက္ခအစုံရမုတ်ချမြေတိချံတနာကျင်နာမေတ္တာဖွေးဖြူအောင်လန်ထူအပူငင်း၍ဧချမ်းပါရာပေါင်းထောင်ပေါင်းများစွာများလာတဲ့ကျောင်းသားတွေထဲမှာစံပြဖြစ်ပါတယ်စံပြဖြစ်အောင်ဘလို့တတ်တာလဲကောင်းတဲ့အကောင်းတရားတွေနဲ့တတ်တာပေါ့သတ္တဝိရိယတတိသမာဓိပညာစိတ်ခွန်အားကြီးများဖြင့်အပေါ်တက်တာလောကမှာလေတောင်ပေါ်ကရေအောက်ကိုစီးဖို့ကျတော့ဆက်မလို့ဘူးနော်သူ့ဟာသူစီးလို့ရတယ်အောက်ကိုဆင်းပြီးတော့စီးသွားလို့ရတယ်တောင်အောက်ကရေတောင်ပေါ်ရောက်အောင်တင်ဖို့ကြဒီတန်းတင်လို့မရဘူးနော်ဆက်အားအားကိုများများတုံးပေးရတယ်ဆက်အားနဲ့တင်းမှတောင်အောက်ကကြီးကတောင်ပေါ်တက်တယ်ဗျအဲ့ဒါမျိုးတွေပဲပုတုဇဉ်တယောက်ဟာအပေါ်ကနေအောက်ဆင်းဖို့ကဆက်မလို့ဘူးဗျလွယ်လွယ်လေးရဲ့ဗျ
အောက်ကနေအပေါ်တက်တော်မဲ့သောသရတရား7ဝရိယ7တတိ7သမာဓိ7ပညာ7အများကြီးတင်ပြီးတော့ပေးရတာဗျာအရင်တကလေးတိတ်ရောက်တာအဲ့လိုတောင်အောက်ကနေတောင်ပေါ်ရောက်ဆက်အားနဲ့ရေကိုတင်လိုက်တယ်လို့ပဲအဝေါ်စရာကောင်းလောက်အမျက်မော်ကြည့်ရလားစိတ်ဆွမ်းအားကိုမြင့်တင်ပြီးတော့ကြိုးစားလိုက်တာဗျာတိတ်ရောက်သွားတယ်တိတ်ရောက်တော့ဆရာကြီးကကကနေဟာဒီကျောင်းသားနောက်မှရောက်တယ်လေဆိုသေးရဲ့ပညာကလည်းတော်အချင်းစာရိတ္တကလည်းကောင်းတခါမှမပြောရစိတ်တက်တော်တော်ရှင်းချက်တယ်လို့ပဲတော်တော်စိတ်တက်ခိုင်ပါတယ်လို့ပဲဒါပြင်ငါကြီးမြောင်မှဖြစ်မယ်ဆိုပြီးတော့ချုံပြောလိုက်တော့လူရင်ကျွန်ရွေးလိုက်တည်းဗျာတစ်ချောင်းလုံးမှာအတော်ဆုံးတစ်ချောင်းလုံးမှာအကောင်းဆုံးဆိုပြီးတော့လူရဲ့ကျင်ရွေးလိုက်တယ်ဗျာလူရဲ့ကျင်ရွေးတာဆရာကလည်းချင်းယောက်တက်တဲ့ပုံကုံလို့ချင်းယောက်လိုက်တာပါတပည့်ကလည်းချင်းယောက်ခံတယ်လို့ချင်းယောက်ခံလိုက်ရတော်တော်ပါဝင်ကျင်ရှိသေးတယ်လေကောင်းနိုင်မကြိုက်တဲ့ပုံကုံတွေရှိသေးတယ်မို့လားရှိတတ်တယ်မို့လားဗျာဩကျောင်းလည်းပဲเจ้าตาดิตู้ก็จี้ပြီးတော့မနာလိုတဲ့စိတ်တွေပေါ်လာရတယ်ဗျာတကယ်ဖြစ်ရမှာသူ့ကိုအတုယူရမှာဟာအရင်တကစာကျိုးစာဒုလိုက်ဆိုင်စာကျိုးစာမှဖြစ်မှာပေါ့ဟာအရင်တကကောင်းကောင်းနေမောင်ချစ်ကလေးကောင်းကောင်းနေငါတို့လည်းကောင်းကောင်းနေမှာဖြစ်မှာပေါ့ကြည့်လို့လိုက်ပြီးတော့အတုယူရမှာဟောရအခုတော့အဲ့လိုမဟုတ်ဘူးဗျာเจ้าမြတ်နေဖြစ်ကုန်တယ်ဗျာအစ်တာတရားအဲ့ဒါနဲ့เจ้าตาดิစီဝဲဝဲထိုင်ကြတို့ဆရာကြီးလောက်တာမတရားဘူးကွာအရင်ရောက်တဲ့ចောင်းသားလူရဲ့ကျွန်မရွေးပဲနဲ့နောက်ရောက်တဲ့ចောင်းသားလူရဲ့ကျွန်ရွေးတယ်အဲ့ဒါမတရားဘူးကွာအေးဘယ်လိုလုပ်ကောင်းမလဲကွာဆရာကြီးနဲ့အရင်တကကွဲတော့အောင်ခုံးတက်လိုက်တာပဲကောင်းတယ်ကွာအာဒါကျိုးပြတ်သွားပြီနော်မောင်ကြာသွားပြီတကယ်ပညာအလဲရောက်ညှိတွန်းနေတဲ့နေရာကြီးနော်တတိညာပြောက်သွားတော့တရာတရားတချို့ကပြတ်သွားတော့တာဗျာပညာအလဲရောက်မှောင်ကျသွားကြရမတွေးတင်ညာတွေတွေးမပြောတင်ညာတွေပြောစိတ်ထဲမှာမှောင်ကျသွားမောဟပေါ့မောဟမောဟကမှောင်တယ်မှောင်တော့မိုက်တယ်မိုက်တော့ရိုင်းတယ်ရိုင်းတော့ရမ်းတယ်ရမ်းတော့အကုန်ဒုက္ခရောက်မောဟကလည်းပြောပါတယ်အောင်မယ်လေဗျာဒီလောက်ပညာလောက်တော့ကျုပ်တို့ကအပါလေးခလုတ်ဖြုတ်ပြီးတော့မောင်ချပြင်းနိုင်ပါတယ်ဗျာဒီလောက်ပညာလောက်နေကျုပ်တို့နည်းနည်းမှမကြောက်ပါဗျာမောဟကမောဟကဒီလောက်ပညာတက်ရောင်လောက်နေတော့သူမကြောက်ပါဘူးတဲ့ခလုတ်ဖြုတ်ပြီးတော့မှမောင်ချတော့အောင်သူလုပ်နိုင်ပါတယ်အဲ့ဒါနဲ့ပညာလည်းရောက်ညှိတွန်းနေရမယ်ចောင်းသားចောင်းသားတွေပညာလည်းရောက်မောင်ချတော့ရတယ်ဗျာကုန်းတက်အောင်ကွာကောင်းနေကွာအေးကုန်းတက်ကြတော့ဟုတ်ပြီဘယ်လိုကုန်းတက်ကြမလဲစာမကျိုးစားဘူးပြောလဲယုံမှာမဟုတ်ဘူးအချင်းစာရိတ္တမကောင်းဘူးပြောလဲယုံမှာမဟုတ်ဘူးအမျိုးဇာမကောင်းဘူးပြောရမှာလဲမင်းဆရာရဲ့သားဒိတ်တန်ပဏ္ဍိကြီးရဲ့သားဒီတော့အဲ့လိုလိုပါလောကမှာအခြေဆုံးနဲ့ထိခိုက်ပြီးပြောရင်စိတ်ဆိုးတတ်တယ်ဒါကြောင့်ဆရာကြီးနဲ့ဆရာဘတော်တို့အကြမ်းမှာဟောဒီအရင်တကခေါ်တယ်မောင်ချစ်ကလေးဝင်ရောက်နှောင့်ယှက်ဖြစ်စည်းနေပါတယ်ဆိုတဲ့အကြောင်းယုတ်တိရှိအောင်ပြောရအောင်ကွာအကောင်းတယ်ကွာအဲ့ဒါနဲ့သုံးဖွဲ့ခွဲပြီးတော့ဆရာကြီးတံဝင်ရောက်ကြားတယ်ပထမအဖွဲ့အရင်ဆုံးဝင်တယ်ဆရာကြီးကမေးတယ်ဟာမြန်လာကြည့်လားဟဲ့ဘာကိစ္စလဲဆရာကြီးပြောရမှာလေပြောရမှာတော့အားတော့နာပါတယ်ဟဲ့မင်းတို့စကားလေဆန်းလာကြည့်လားပြောရရှိတယ်ပြောပေါ့မပြောရှင်လည်းနေပေါ့ပြန်နေအားနာလည်းလို့ပါဆရာကြီးကအာရုံတကားကိုအထင်ကြီးနေတာဟိုဘာဖြစ်လို့လဲကွာမကောင်းပါဘူးဒီကလေးကဆရာကြီးတည်းဆရာတော်တို့ကြားမှာဝမ်းရောက်နှောင့်ယှက်ဖြစ်စီနေတယ်တစ်ခါလဲမကနှစ်ခါလဲမကအချိန်ကြီးပဲ
အဲ့ဒါအလုံးတွေ့နေရတယ်မဖြစ်နိုင်ပါဘူးကွာငါသူ့ကိုလူရည်ရှင်ရေးတာသူများပြောလို့ရေးတာမဟုတ်ပါဘူးကွာငါမြင့်မြင့်ကိုယ်ပဲနဲ့ရွေးတာပါအထင်းနဲ့ရွေးတာလည်းမဟုတ်ပါဘူးကွာအမြင်နဲ့ရွေးတာပါကွာကဲကဲကဲအဲ့လိုမလုပ်ကောင်းဘူးနော်သူများကိုချင်းရောက်တာမနာလို့မဖြစ်ကောင်းဘူးသူ့လိုတော်အောင်ကောင်းအောင်ကြိုးစားကြနော်ကဲတော့ကြတော့ကြတော့ကြအဲ့လိုမလုပ်ကောင်းလက်မခံသေးဘူးဗျာဆရာကြီးနော်ဒုတိယအဖွဲ့သွားဒီဒေသအတိုင်းပဲပြောတယ်ဆရာကြီးလည်းဒီတန်းပဲပြောပြီးပြန်လွှတ်လိုက်တတိယအဖွဲ့ရောက်လာတယ်ဒီလေတန်းအတိုင်းပဲပြောတယ်မယုံရင်ရှိရှိမင်းများမှာဆရာကြီးတဲ့လာကြည့်တော့ကအဲတော့ဆရာကြီးကစဉ်းစားလာတော့တယ်ဗျာတိုက်ပံများတော့နေတယ်ဆိုပါလေတိုက်ပံများတော့နေလာတော့တာခုနမောဟကပေါ့အောင်မလဲဗျာဒီလောက်ပညာလောက်တော့ကျုပ်တို့ကမောင်းကြတော့မလုံနိုင်ပါတယ်ဗျာဒီတော့ပေါ့အဲ့ဒါနဲ့စဉ်းစားလာရင်ဟာသုံးဘွဲ့ပြောလိုက်တာလေတန်တမျိုးတည်းရဲ့ငါတပည့်အာဟင်တကမောင်ချေကလေးတော်ဟုတ်နေပြီနဲ့တူရဲ့ဟောမဟောရှင်းရှင်းမင်းများရပါလေတတိမရတော့ဘူးဗျခလုတ်ပြုတ်သွားရင်ဗျအဲ့ဒါနဲ့ဒီမှာလဲမောင်ကြသွားရင်ဗျမောင်ကြသွားရင်မောဟတကြောပြတ်သွားပြီလေဆရာကြီးမှာပါမောင်ကြသွားပြီအာစိတ်ဆိုးလိုက်တာစိတ်ဆိုးလိုက်တာတခါတည်းဒီကောင်လေးတရေပေါ်နေတရေနာစားဘာကျေးဇူးမှမသိတာဘူးငါပြေတော်လာကောင်းလာတယ်လူရေကြုံရွေးထားတာဘလောက်ဒီစိတ်ဆိုးတယ်တတ်ပြချာတော့ဒီစိတ်ဆိုးတယ်မောင်ကြသွားတယ်မောင်ကြကြောက်ဖို့ကောင်းတယ်ကိလေသာတန်တရားကျိုးကံထတာကိလေသာတော့ဒုက္ခတွေကျိုးကံထတာကိလေသာအဲအောင်ပညာတတ်အောင်လောင်းနဲ့အာမကုရတိပ္ပဇာအဲ့ဒါပေါ့ဗျတရားကျင့်သုံးကံမှာအာကုရတာရတတ်အောင်လောင်းနေပါတော့ကိုယ်ပိုင်မဟုတ်သေးဘူးဗျတတ်ထားတဲ့ပညာအမှန်တော့ဧည့်တဲ့အဆင့်ပဲရှိသေးတယ်အငါအဆင့်ပဲရှိသေးတယ်ကျင့်ထားတဲ့တရားဖြစ်တော့မှကိုယ်ဟာဖြစ်တာဗျပညာတတ်သားပြည်မြေကိုဟာဇင်းတဲ့မပါသေးဘူးဗျနောက်ဆုံးဟိုရင်းနာခြင်းသိခြင်းတည်းများသုံးယောက်လူရဲ့တိုက်ခတ်ဖြစ်စီပြကြလဲခံရအောင်ပါဗျပြီးတော့လဲမောဟမောင်းချလိုက်ရင်လဲပျောက်ကွယ်သွားအောင်ပါဗျအဲအောင်အတတ်ပညာတတ်ယုံလောင်းနေရတော့ကိုဟာမဟုတ်သေးပါဘူးတဲ့ဗျအဲ့တဲ့အစင်ပဲရှိပါသေးတယ်တပည့်လေးကိုတတ်ပြချင်တော့ဒီအချိန်စိတ်ဆိုးလိုက်တာလဲဗျာနောက်တဆက်စမ်းစားတယ်အင်္ဂါကိုယ်တည်းတတ်လို့လည်းမတော်ဘူး။နာမည်ပြတ်ကုန်လည်းမယ်။လက်အကျော်အစိုးရရိုးလျော့ပြတ်ပြုံးကုန်လည်းမယ်။ပျက်စီးကုန်လည်းမယ်။သူများတွေလာမှာမဟုတ်တော့ဘူး။တပည့်တတ်ပြစ်တယ်ဆိုရင်တော့ဘယ်သူမှလာမှာမဟုတ်တော့ဘူး။တမျိုးလုံးမှဖြစ်နေ။အခုသူ့ကိုချိနှောက်လက်စားလူရင်းချင်းရဲ့လက်စားဖြစ်နေတယ်။သူပြောမယ်ခေါ်ပြီးတော့ကဲမင်းကောဆရာကချိနှောက်မယ်ဟေး။ပညာအထွတ်ထက်ရောက်ချိနှောက်မယ်။လူတထောင်ပြီးအောင်တတ်ပါလားကွလူတထောင်ပြီးအောင်တတ်ပါနော်ငါတက်တယ်တယောက်တိုင်ရင်ရဲစွန်တတိတဆတတ်လာတယ်ကွပညာအရေးလေးတဆတတ်သွားအာဆယ်ရောဆိုရင်ရဲစွန်တတိဆယ်ဆတတ်မကွာလူတရားတတ်လိုက်ရင်တော့အဆရဲစွန်တတိအဆတရားတတ်သွားပြီးအောင်ပညာအရေးလေးတွေအဆတရားတတ်သွားမယ်လူတထောင်များပြီးအောင်တတ်လိုက်ရင်တော့ရဲ့စွန်တတိအစတထောင်တက်သွားမယ်ကွာပညာရည်ချင်းကတော့ဒိတ်တန်ဘယ်သူမှပြန်လို့မရတော့ပါဘူးကွာငါတကယ်လောကထဲမှာအသာဆုံးဖြစ်သွားမယ်ဩပြောတဲ့စကားတွေရတယ်နော်ကလေးရစာယုံမယုံစရာမရှိပါဘူးဗျာဒါမျိုးလို့ရင်ပညာရည်ချင်းဒိတ်တန်ရောက်မယ်ဆိုတော့ဘယ်သူယုံစရာရှိလဲဗျာတော်တော်သောအောင်လည်းကပြောတဲ့စကားလေဗျာအဲ့လိုဆိုတော့အဟင်တကကတောက်မဲ့မိခဲ့ရဲ့ရဲ့ညာရည်သွေးရှိတယ်လေဗျာမြင့်ပယ်တယ်တော့ဆရာရဲ့ကျွန်တော်နာမည်အဟင်တကပါမိဘတွေကသူတော်ကောင်းလေးဆိုတော့နာမည်ပေးလိုက်တာပါသူများကမတတ်ဖို့မငင်းစရာဘူးချစ်တဲ့ခင်တဲ့တနာတဲ့ကိုချင်းစားတဲ့စရာနဲ့ဒီနာမည်လေးပေးကြတာပါဆရာရဲ့သူတော်မတတ်ပေးရစင်နဲ့ဒီပညာခိုင်းပါဆရာအကုန်လုပ်ပါမယ်သူတော်မတတ်ပေးရစင်နဲ့
အဲ့လိုအရင်ပဲတော့ဆရာကြီးကပိုးစိတ်ဆိုးသွားတယ်မင်းကပြောတာနားထောင်မယ်ဆိုငါတကယ်ပြောတော့နားမထောင်ဘူးကဲအရှိမမနေနဲ့တော့သွားတော့ကုတတ်တော့ဆိုတော့အာဟင်တကယ်တည်းစဉ်းစားပြန်တဲ့ဗျသူ့လူရည်ရွှင်ရွေးထားတာကိုပြန်ရုပ်သိမ်းပါလဲနဲ့မျောပုံပေါက်ပါတယ်အင်းဆရာပြောတာဟုတ်တယ်နဲ့တူပါတယ်ပညာရည်သေးတယ်တက်စေချင်လို့ရေစွန်တက်တည်စေတက်စေချင်လို့ငါကပြောတာဟုတ်ပုံပေါ်ပါတယ်ကလေးလက်ခံလိုက်တာကောင်းပါဒါကျိုးပြပြန်ပြီဗျသုံးဆက်တော့ဒါကျို30ဒါကျို100မောင်ကြပြန်ပြီဗျာ။အော်တောင်အောက်ကရေတောင်ဘိုးရောက်ဆက်ကြီးနဲ့တင်းပြီးတော့ပြေးခဲ့ပါရဲ့သားနဲ့တောင်ဘိုးကရေကအောက်ကိုဖြောကြတော့ဘာဆက်မှမပါပဲနဲ့တလောကျသွားလိုက်တာကျသွားလိုက်တာတောင်ရေကဖြစ်ဖို့တဲကောင်းတောင်အောက်ကရေအောင်ဘိုးတက်တော့တောင်ဘိုးရောက်တင်းတော့တော့အံ့ဩစရာကြီးနော်ဟုတ်တောင်ဘုရားရေတောင်အောက်ကိုဆင်းတော်မယ်ဆိုတော့ဆက်မလို့တော့ဘူးအဲ့ဒါနဲ့လက်ခံလိုက်တာကောင်းပါလေလေကောင်းပါပြီဆရာဆရာပြောတာနားထောင်ပါမယ်ဒါအရင်တကားလေးကလက်ခံဆရာကခေါ်တော့လည်းပြောတာဟုတ်လားငါတပည့်ဒါပါပြီဆရာငါတပည့်ကိုရှင်းပြောထားတာငါတပည့်တီးတယ်တော့တီးပါတယ်ဆရာငါတပည့်ကိုရှင်းဖို့တက်စေခြင်းသေးတာကပညာအထွတ်တက်ကိုရောက်စေခြင်းနဲ့ဆရာပြောတာနားထောင်ပါမလားနားထောင်နိုင်မလားဆရာကိုအားကိုးလို့လာခဲ့တာဆရာပြောတာနားထောင်ပါပေါ့အေးဒါပြန်လူတစ်ဆောင်ပြီးအောင်တက်ခွာပြောတော့တပည့်ကညင်းတာဗျညင်းတာကိုညင်းရကောင်းလားဆိုပြီးတော့စိတ်ဆိုးတာဗျသူပြောတာဟုတ်မှာမဟုတ်ပဲနဲ့ဆရာဆိုပညာတင်ပေးရမှာယူအမောင်ကြောက်မလို့ကမောင်ပဲနဲ့တော်ကြအောင်လုပ်တော့ဟောလဲအရေးချင်းကတောက်မဲ့မိခဲ့ရဲရဲပဲလေအချိန်간ရှိတယ်လေဒါကြောင့်ညင်းပယ်တာညင်းပယ်တော့ဟောစီဆုံးတော့မတော်တော့ထွက်တော့နှင်ချလိုက်နှင်ချလိုက်တော့ပြန်စင်းစားပြန်လေဆရာကြီးကငါအချိုးလူလားလို့ပြောတယ်နဲ့တူပါရဲ့လက္ခဏာကောင်းပါတယ်လေကောင်းပါပြီဆရာရဲ့တတ်ပါမယ်ကျတော့ချီးမွမ်းတယ်ရအဲ့ဒါမှငါတပည့်กว่าဒါမျိုးမှငါတပည့်ခေါ်တာကွာဆိုပြီးတော့ချင်းမွန်းဟောလက်နဲ့တထုတ်ပေးတယ်ဟောဒီမှာဟိလွတ်တတ်တဲ့လက်နဲ့တယူသွားဟိဟောဒီမှာတန်လေဟောဒီမှာဓာဟောဒီမှာလှမ်းဟိဟောရံနေခုတ်ဟိဟောရံနေပိုက်ဟိအမလေးဗျာဆရာကတပည့်ကိုတင်တာနော်တန်တရာမှာကြောက်စရာကောင်းလိုက်တာကြောက်စရာကောင်းလိုက်တာဆရာကတပည့်ကိုတင်တာပညာအလဲရောင်ထွန်းပြောင်းမထင်ပဲနဲ့မောင်ကြတောင်ဘဝရေအောက်ကိုတွန်ပြစ်တယ်လို့ပြလိုက်တာဗျအဲ့ဒါနဲ့အဟင်တကားတဲ့လူနဲ့တဲ့လူတတ်တဲ့လက်တဲ့တွေရသွားတော့မိုက်တယ်ဆိုတာလွယ်ပါလေဗျာဆရာကတော့ရှိရနေပြီးမိုက်ပြသွင်းမကျုပ်ကနောက်ကလိုက်မဲ့လုံမဲ့ယုံလေးပဲဘာခက်တာမှလို့ချော့ဆင်းယုံလေးပဲမိုက်ရင်းတဲ့စိတ်တွေပေါ်လာလက်ထက်လက်နဲ့ရောက်ပြီလဲဆိုမိုက်ရင်းတဲ့စိတ်တွေပေါ်လူတက်ခီးထွက်လာတော့တာဗျာလူတက်ခီးထွက်တယ်ဆိုတော့တဲသွားတော့ဘောတို့ရဲ့ရွာတွေသွားလည်းပဲတော်မှာတော်တဲ့သွားတော့ခိုလိုက်ပါပြီဗျာတုံးမအံဩစရာနှစ်ချက်မြန်ကလေးမြန်လိုက်တာလေဗျာရှိကဘလောက်မြန်အောင်ပြေးပြေးမိအောင်လိုက်နိုင်တဲ့တော်တဲ့ကသားကောင်းတဲ့သမင်းကောင်းတဲ့ရှိရပြီးဘလောက်မြန်မြန်မိအောင်လိုက်ဖမ်းနိုင်တဲ့ဘသူတွေဘလောက်မြောင်ပြေးပြေးမိအောင်လိုက်နေတယ်အလုံးမြန်တယ်နောက်တစ်ခုကအာအလုံးကောင်းတယ်အာအလုံးကောင်းတယ်သူနဲ့တွေ့ရအကုန်လုံးလန့်ပြတ်ပြီးပြေးရတာကြီးပဲနေပိုင်းဆိုကြောတဲလာတဲ့လူတွေတတ်တယ်တောင်းပန်တယ်အမျိုးမျိုးတောင်းပန်မရဘူးတတ်ထားတယ်ညကျတော့မြို့ထဲတော့မသွားရဘူးမြို့ဝန်းကျင်တောရွာတွေကိုသွားတယ်အာကကောင်းတော့ရွာတကာဘလောက်ပိတ်ပိတ်ကျောင်းနဲ့ကံဖွင့်လိုက်ပွန့်သွားတာပဲတဲ့လက်သေးနဲ့ထိုးဖွင့်လိုက်ပွန့်သွားတာတော့အာအရန်ကောင်းတာလေဗျာဘယ်လိုအကျိုးပေးမှလဲမသိဘူးဗျအဲ့ဒါနဲ့ရွာထဲဝင်တွေ့ကြလူတွေကောင်းလိုက်သတ်နောက်နေကြအဲ့ဒီရွာမရှိတော့ဘူးတဲ့မြို့ထဲကြောင်းရှိသွားကြတယ်မ
နောက်နေတော့ဒီလေအဲ့ဒီပဲညာဆိုရွာရီလိုက်သွားရွာရီခြေတော်နဲ့ကံဖွန့်တကားတပိတ်ချတာကိုလည်းလည်းနဲ့တွန်းဖွန့်အကောင်ဖွန့်ဝင်ရောက်သပြည့်တဲ့လူဟာပြည့်ပေါ်ဗျာနောက်နေကြအဲ့ဒီရွာမရှိတော့ဘူးလေတောင်းယုဇနာဝမ်းကျင်ပါကြီးရွာရီတရွာမှမရှိတော့ဘူးလေမြို့ကအကုန်ပြောင်းကောင်းကြလူစုကတယောက်တည်းမလို့တော်သေးတယ်ဗျာဒါမျိုးသာ190ဆိုကြည်မွားကုန်မယ်ဗျာသူရဲ့အားကလည်းကြည်အောင်လေအာကောင်းနာကတမျိုးမြန်နာကတမျိုးတော့မျိုးကိုသွားတဲ့ပြောင်းသွားတဲ့လူတွေကရှင်ပြည့်နန်းတော်ဝင်တဲ့သွားတော့သနာခံကြအသနာခံကြတော့ဟောလည်းဖမ်းဖို့ဆိုပြီးတော့တတ်တယ်လွတ်တယ်တတ်တယ်ဆိုလည်းမရဘူးအငူဒီမလာခွန်လိုက်တတ်ကြလိုက်တာပဲလူတစ်ထောင်ပြည့်အောင်ဖြီးပေးတယ်လို့ဒါဖြစ်နေပါမအရာမရောက်အဲ့ဒါနဲ့အာရင်တကအလူတွေတတ်တတ်တတ်လာတယ်နော်အစောစောပဲတော့သူစစ်ကလေးနဲ့ရေးတယ်တယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်ဆယ်ယောက်နဲ့ဆိုတော့မြေရေးလာပါတယ်နောက်တော့ပဏာတိပါဒအကုတုကံရောစိတ်တရားမောင်ကြဘူးလောင်လာတော့အမတ်တင်ဂီတအာနဲ့လာအဲ့ဒါနဲ့လူတစ်ယောက်တက်လည်းငိုတစ်ချောင်းပြတ်ကိုယ်လျောက်တက်လည်းမျိုးတစ်ချောင်းပြတ်တုံးမှာတင်ထားလိုက်တပင်မှာဆဲထားလိုက်ထားအဲ့တော့ကြီးကမှခြီးသွားလိုက်ခွေးကခြီးသွားလိုက်ပျောက်တော့မမှတ်မိတော့တို့လိုမမှတ်မိတော့တို့လိုဖြစ်လာပြန်ရောက်ကဲကွာလောက်တောင်ရှိကြတယ်ဆိုပြီးတော့လူတစ်ယောက်တက်လည်းမျိုးတစ်ချောင်းပြတ်လူတစ်ယောက်တက်လည်းမျိုးတစ်ချောင်းပြတ်ခန္ဓာမှာပါတာတစ်ခုမှမယူဘူးတဲ့ညစိတ်ပါလည်းမယူဘူးရွှေပါလည်းမယူဘူးတစ်ခုမှမယူဘူးလည်းမျိုးတစ်ချောင်းပဲယူတယ်ဒါကလည်းမှတ်မိအောင်လို့သူဆရာကတထောင်ပြီးအောင်တတ်ရမယ်ဆိုတော့အဲ့ဒါနဲ့လက်ညှိုးတွေဖြတ်ထက်ပြီးတော့မှကျိုးနဲ့တီးလက်ညှိုးကိုဖောက်ကျိုးနဲ့တီးအဲဘင်းမှာဝတ်ထားလိုက်တယ်အဲ့ဒီအချိန်ကဆာနာမည်ပြတ်သွားပြီလေအာရင်တကားကနေအာပျောက်ပြီးဟိန်တကားဖြစ်သွားပြီမောင်ချစ်ခခွေးရပြင်စတတ်ချစ်ကလည်းခခွေးရရေးစတတ်ချစ်ဖြစ်သွားပြီစုနေချစ်တယ်လို့လက်သက်ချစ်တဲ့ကုတ်ချစ်တယ်လို့ဓာတ်နဲ့ချစ်တယ်လို့လမ်းနဲ့ချစ်တယ်လိုက်ချစ်တယ်လားနာမည်ပြတ်သွားပြီလက်ညောပန်းကောင်းကြီးကိုလည်းဘင်းမှာဝတ်ထားတဲ့ကြောင့်အင်္ဂုတ္တိမာလာလို့နာမည်တွန်သွားတယ်အင်္ဂုတ္တိမာလာကဆရာကပေးတဲ့နာမည်လည်းမဟုတ်မိဘကပေးတဲ့နာမည်လည်းမဟုတ်ကိုဟာကိုကပီးတင်ပြီးပေးတဲ့နာမည်လည်းမဟုတ်အလုံးကြောင့်မရတာအဲ့ဒါနဲ့ရှင်ဘင်းကဖမ်းဖို့လွတ်တော်လဲအင်္ဂုတ္တိမာလာကတွေ့တည်းများလို့အကုန်လိုက်ရိုက်ဖမ်းတာအကုန်ပြေကုန်တာပဲတရားမှလမ်းတော့ပြန်မလာဘူးလေအရှင်မေရလည်းလန့်လာတော့တာနောက်တော့လည်းမလွှဲရအောင်ပြစ်လာတယ်လွတ်လိုက်လည်းပြန်မလာဘူးလေအဲ့ဒါနဲ့ချုံပြောလိုက်ဗျာဒီလောက်အမြန်ဒီလောက်အားကောင်းမှတော့လူတစ်ကောင်ပြီးပါနေပြီပေါ့ဗျာအဲ့ဒါနဲ့အင်္ဂုတ္တိမာလာနောက်ဆုံးနဲ့ရောက်ကြပါဆိုဗျာရည်ကြည့်လိုက်တာအရင်ဟာနဲ့တီကုန်းထားတဲ့လက်ညိုးတွေပေါင်းရည်လဲတော့996ယောက်ရှိသွားပြီတဲ့ကြောက်เสียကြီးနော်ကြောက်เสียကြီး996ယောက်ရှိသွားပြီတထောင်ပြီးအောင်တယောက်ကျန်သေးတယ်ပေါ့နောက်ဆုံးနဲ့ရောက်သွားတယ်နောက်ဆုံးနဲ့ရောက်တော့300ခွဲကြည့်ပေါ့ဗျာပထမနေရာကဟိုဒီမာလာတော့တော်တော်ဥဒ္ဓမမနဲ့ပိုင်းကပြောနေတာလေညဒီနေ့တော့ငါအောင်ပွဲဆင်းတော့မှဒီနေ့ပညာအထွက်အထိပ်ရောက်တော့မှလူမကြီးကသင်ပေးတော့လူမကလေးကစဉ်းစားနေတယ်သူလည်းလူမကလေးတော့မဟုတ်တော့တမ်းမှာတော့လူမကြီးဖြစ်နေပါလားသူစဉ်းစားတာဟုတ်လည်းမဟုတ်ဘူးမှလည်းမှန်တော့ဒီနေ့ပညာအထွက်အထိပ်ရောက်တော့မှပညာအထွက်အထိပ်မရောက်ဘူးမောဟအထွက်အထိပ်ရောက်နေတာကလူတယောက်ပဲလူတော်တယ်ဒီနေ့ဧကန်စီတော်မှာပြည်တယ်နဲ့ရင်မိုးချိုးမိပါတယ်သွားတွေ့မယ်သူအဲ့လိုစိတ်ကူးပြီးပြောနေတာတဲ့သူ့ရဲ့ပြောခြင်းဒီကောင်းသောပြောခြင်းမဟုတ်အပုဒ်တို့နဲ့ပြောခြင်းသာဖြစ်တဲ့အတွက်အပေရောက်ကြောင်းသာဖြစ်တဲ့နောက်တနေ့ကဘယက်နန်းတော်ဘယက်နန်းတော်မှာတောရွာကပြောင်းရွှေ့လာတဲ့သူတွေကသံဃာစီရာတီဘေမင်းတရားအင်္ဂုတ္တိမာလာကဘာကျုံလူဆိုးကြီးဖမ်းပေးပါနင်းနေပေးပါတယောက်တည်းမနေဘူးလားဖမ်းပေးပါနင်းနေပေးပါနဲ့တနာခံကြငုံငုံအယိုယိုနဲ့
အဲ့ဒါကိုဘုရားဖုံးထားကြနန်းတော်ရောက်တော့သာရင်မြင်ရကြားရညရောက်တော့အိမ်ပြန်သူဇနီးနဲ့တိုင်ပင်နဲ့မန္တန်နေနဲ့ရှင်မရေနန်းတော်သွားတော့တော်ရကကြောင်းခဲ့တယ်လူဒီကွာတနာစရာကြီးအင်ကုလိမာရာလူစိုးကြီးကိုဖမ်းပေးပါနေနေပေးပါလို့တောင်းဆိုနေကြတယ်ကွာငါအထင်တော့ကွာဒီလောက်ဆိုးတယ်ဆိုရင်တော့သူများတော့မဟုတ်တော့ပါဘူးငါတို့ရဲ့တာအဟိတကပဲဖြေးရမယ်ကွာတက္ကသိုလ်စုံစမ်းခိုင်းတော့လည်းမရှိတော့ဘူးလေကွာငါတို့တာပဲဖြေးရမယ်ကဲရှင်မင်းကတော့ဖမ်းတော့မယ်ဖမ်းရင်တော့ငါတို့တတ်ခံရတော့မယ်ကဲဘယ်လိုလုပ်မလဲကွာအာအဖေသွားခေါ်လိုက်ပါခေါ်ပြီးတော့အင်းရောက်တော့ဆုံးမတော့ပေါ့ဟေးရှင်မလူမိုက်ဆိုတာအဖေသောအမေသောမဟုတ်ဘူးဟေးတတ်မှာငါလည်းမသွားရဘူးကွာငါလည်းကြောက်တယ်ဒီလိုလို့အမေဆိုတာအစင်းလုံးပြောကြောင်းပါတယ်သာသမီးကလည်းမိဘနှစ်ပါးတော့မှအမေဆိုရင်ပို့ပြီးတော့ချစ်တတ်ခင်တတ်ပါတယ်။ဒါကြောင့်အမေသွားခေါ်လိုက်ပါ။ခေါ်မယ်တူတော့မမြင်ပါဘူး။ဒါအပေါ်မှာချစ်တဲ့အချင်းကိုတပြားမှမလျှော့ပါဘူး။အဲ့ဒါနဲ့မနဲ့အစောကြီးသားခေါ်ဖို့သားရှိကြလို့တရင်ကြတဲ့နေရာတော့ကိုခြေချင်းရှောင်းမသွားပါတယ်ကြ။အမေသွားခြင်းဒီကောင်းတော်သွားခြင်းမဟုတ်ပါ။သားမိုက်ကအမေနဲ့တွေ့လဲအမေကိုလည်းသတ်မှာပဲဗျာကြီးကျယ်ဆုံးရှုံးကြတော့မှာဗျာအရင်996ယောက်ကကံကြီးထိုက်တာမပါသေးဘူးဗျာမလန်းဖို့လည်းမပိတ်သေးဘူးဗျာအမေကိုသတ်လိုက်ရင်ကံကြီးထိုက်သွားတော့မလန်းဖို့လည်းပိတ်တော့မှာဗျာကံကြီးထိုက်တယ်ဆိုတာ1အမေကိုသတ်တာ2အဖေကိုသတ်တာ3ယဟန္တာကိုသတ်တာ4ဘုရားကိုသွေးစင်းတဲအောင်လုပ်တာငါတန်ခါကိုကြွဲအောင်ခွဲတာအဲ့ဒီငါချက်ကိုကံကြီးလို့ခေါ်တယ်သူတတ်တဲ့996ယောက်တည်းမှာကကံကြီးထိုက်တာတရားမှပါသေးဘူးလေမလန်းပေါ်လည်းမပြေးသေးပါဘူးသာသနာကလက်ကမ်းကျိုးစော်လေးပါတဲ့ဗျာအကုသို့အပေးတာမဟုတ်ပါဘူးသာသနာရဲ့ကြီးကျယ်ပုံဗုဒ္ဓရဲ့ကြီးကျယ်ပုံကအာယုံပြုဖို့ပြောတာပါတလောက်အကုသို့ကြီးတာတောင်မှသာသနာကလက်ကမ်းကျိုးစော်ရပါဆိုတာလေးကိုသာသနာရဲ့ကြီးကျယ်ပုံကိုအာယုံပြုဖို့ပါဒီလိုသာသနာဘဝတသိန်းကြာလို့တခါမကြုံပါဘူးကဘာပေါင်းတသိန်းကြာလို့တောင်ဒီလိုသာသနာတခါကြုံဖို့မလွယ်ပါဘူးသာသနာလောကထဲပေါ်လာတဲ့လူတသိန်းတယောက်လက်ခံနိုင်ဖို့မလွယ်ပါဘူးသာသနာနဲ့တွေ့သူဟာရှားပါလူတွေပါအဲ့တော့အမေရဲ့တော်တဲ့ဝသွားခြင်းဒီကောင်းတော်သွားခြင်းမဟုတ်ဒါမိုက်ကအမေနဲ့အရင်တွေ့ရင်အမေကိုလည်းတမ္မာကံကြီးထိုက်သွားရင်မေလံပူလံပိတ်သွားပြီဘသူမှကယ်လို့မရတော့ဘူးနောက်တနေ့ကြည့်လိုက်တော့ဘုရားရှင်ပြင်သုံးတဲ့ကြောင်းမနဲ့စောစောဘုရားရှင်ကလောကဝဉာဏ်ပြကြည့်လိုက်တော့ဉာဏ်တော်ထဲမှာအင်္ဂုလိမာလာလူဇိုးကြီးပေါ်လာတယ်ဟဲ့လူစိုးကြီးလူတက်လိုက်တာ996ယောက်တုံရှိပါဘောလားတယောက်ပဲလို့တော့တယ်တထောင်ပြောက်သူ့အမေကလည်းအင်းကစိုးကြီးထွက်သွားနေပြီအမင်းရဲ့တာတွေ့ရင်လည်းအမေလည်းတက်တော့မှာအမေတက်လဲတော့ကြီးကြီးဆုံးရှုံးတော့မယ်ငါဘုရားကလို့ရင်သူကိုယ်ခွေရမရှိတော့ဘူးငါဘုရားသွားမှာဖြစ်တော့မယ်အင်္ဂုလိမာလာရဲ့ဘက်ဖို့ရနိုင်တဲ့အကြောင်းကိုဘုရားသိတော်မူတဲ့မြင်တော်မူတဲ့ဗျာတောက်မဲ့မိခဲ့ရဲရင်တော့အပေါင်းအသင်းမှားလို့သာမိုက်သွားတာနော်တိဟိတ်ဗျာဘက်ဖို့ရနိုင်တဲ့တိဟိတ်ဗျာဘုရားအဲ့ဒါမြင်တယ်ဗျာဒါကြောင့်ဘုရားကဆွမ်းခံဆွမ်းစောစောဖုံးပေးဆွမ်းဖုံးပေးပြီးတော့တပါတဲ့အဲ့ဒီတောအုပ်ကိုကြွားတယ်ဗျာဘုရားပုံမပေါ်ဘူးရယဟန်တပါးပုံစံနဲ့ရုပ်ဖြောက်ပြီးကြွပါလေကြယဟန်တပါးရဲ့ပုံစံနဲ့ကြွလမ်းရောက်တော့အလုသမားတွေခရီးသွားတွေစိတ်ကြောင့်သားတွေနှွားကြောင့်သားတွေကဘုရားလမ်းမြင်တာပေါ့ဘုရားတပါးတဲ့အဲ့ဒီကိုရဲရဲကြီးကြွနေတော့ဝိုင်းတာရယဟန်ကြီးယဟန်ကြီးအဲ့ဒီပြန်မသွားနဲ့အဲ့ဒီပြန်မသွားနဲ့ကဘာကျော်လူဆိုးကြီးရှိတယ်အင်္ဂုလိမာလာရှိတယ်
တရားတယောက်တည်းပထမတော့ရဲ့ဘူးအများကြီးတော့ရတာအများကြီးတော့ရတာတယောက်မှပြန်မလာဘူးနော်အခုတပ်ပလိုက်တာရမ်းကြီးသိမ်းမယ်တော့သွားနဲ့ဘုရားကဘာမှအမင်းမရှိဆက်ကြွသွားတယ်သုံးဓာတိတားကြတယ်ဘုရားကဘာမှအမင်းမရှိဆက်ပဲကြွတယ်အဲ့ဒါနဲ့တောဘဝရောက်သွားတောဘဝရောက်တော့ဟောမလူမျောနေတာအိမ်ကလေးမှလည်းဘုရားအဝေးကလှမ်းမြန်ဟာဟိုမကြီးရန်တပါလာနေတယ်အတော်ပဲငါးလက်လူကြောက်တယ်လို့တော့တာမထားတာလဲရဟန်းတပါတယ်ဒီနေ့တထောင်ပြီတော့မတေချာပြီဒါပေမဲ့သူ့ကြည့်ရတာတော်တော်ထူးဆန်းတာဒီတော်တော်တယောက်တည်းဘသူမှမလာရတာသူကတပါတယ်လာနေတယ်ပြီးတော့ကြောက်တဲ့အမှုရောက်လဲလောကမရှိဘူးရဲရဲကြီးလာနေတယ်ငါဖမ်းပေါ်မြလာတာလားမသိပါမဖြစ်ဘူးငါလည်းဥမဖြစ်မယ်ရန်ကောဓမငါတတ်မရန်ကောငါတတ်မယ်ကောဓမမတည်သေးပါဘူးရေရန်ကောငါတတ်မယ်လက်နဲ့ချင်းနဲ့တန်လေချင်းနဲ့လိုက်တော်တာဗျာကြောက်ရရင်တော့ကိလေသာနဲ့ဘလို့ကြောက်ဖို့ကောင်းလဲကိုယ့်ကိုကဲတင်ဖို့ကုညီဖို့လာတဲ့မြတ်စွာဘုရားကိုရန်သူထင်ပြီးတော့တတ်ဖို့လိုက်တာဗျာတန်လေချင်းကံပြီးလိုက်တာဘုရားကတကုတ်ကိုပန်းစင်းလိုက်ပါတယ်ဘုရားကကြည့်ရမမှန်ကြွတယ်အင်္ဂုလိမာလာကအစွမ်းကုန်လိုက်တယ်ဘယ်လိုမှလဲလို့မမင်လာအောင်တကောနဲ့ပန်ဆင်ထားပါတယ်ပထမလှိုင်းနေပေါ်လမ်းပေါ်မှာလှိုင်းနေပန်ဆင်လိုက်လှိုင်းပေါ်တက်လိုက်ဆင်လိုက်ဘပကမောလို့နောက်မြောင်းနေပန်ဆင်နေမြောင်းထဲဆင်လိုက်တက်လိုက်နေဘပမောလို့နောက်တောင်ကုန်းလေးတွေပန်ဆင်ပြလိုက်တောင်ကုန်းပေါ်တက်လိုက်ဆင်လိုက်ဘပကမောလို့နောက်လမ်းဖြောင်းဖြောင်းရှင်းရှင်းလေးဖန်ဆင်းပြလိုက်ပြန်တယ်အဲ့ဒီပုံမှာဘုရားမိတော်မလို့လို့မိတော်မလို့မိလည်းမိပေါ့ဘာဘကုံမောသွေးသေးသေးကြဘယ်လိုမှမလိုက်နိုင်လောက်မောနေတယ်ဘုရားကလည်းသုံးယူစနာတော့သူ့ကိုခေါ်သွားမယ်ဆိုပြီးတော့ရှိရနေမှမှန်ကြွားသွားတယ်ဟောဘဘမောမလိုက်နိုင်တော့ဘုရားကလမ်းဟောလိုက်တယ်ရဟန်းကြီးရပ်ပါတယ်ဘုရားကလည်းเอ้ยมายัดเด้แม้นไปยัดป่ะสภาเนี่ยถ้าไปยัดเองกูนี่มาแล้วก็ตั้วแล้วยันนี่ยัดป่ะยัดป่ะเอ้ยมายัดเด้ยัดๆมาแม้นมาเอ้อล่ะโหว่าเองกูนี่มาแล้วก็ญิสิเลยตั้วดิหุบป่ะกูตัวอ่ะไม่ยัดแม้นสิอ่ะตั้วนี่ตานี่ยัดเด้ပြောดิงาก็ไม่ไล่น่ะแล้วมอล้นๆยัดนี่တော့แม้นยัดป่ะโหลပြောดิบาပြောด่าบาเลยจ้าဘာကိုဆိုလိုတာပါလေအဲ့ဒါနဲ့မေးတာဗျာဖះကိုလမ်းမေးတော့ဓပ္ပပြောတာလေတဲ့ကျွန်တော်ကမလိုက်နိုင်လို့မောလုံးလို့ရန်နေတယ်အဲ့ဒါကအရခန်းနေတယ်ရန်ကြီးရရှိရမယမနာသွားနေရတဲ့အတိုင်းရက်တယ်ပြောတယ်ဒါနားမလဲဘာပြောတာလဲတဲ့အဲ့တော့ဘုရားကတရားဟောတဲ့နေမင်းကြားတော့ဗောဗျာဟေးအင်္ဂုလိမလငါဘုရားရက်တယ်ဆိုတာဣရိယာပုတ်အနေနဲ့ရက်တာမဟုတ်ဘူးကွာငါဘသူကမှမတက်ဘူးဘသူကမှဒုက္ခရောက်မလုပ်ဘူးခန္တီမေတ္တာဆက်တဲ့သူတော်ကောင်းတရားပေါ်မှာငါရက်တည်နေတယ်သူတော်ကောင်းတရားပေါ်မှာပဲရက်တည်ပြီးတော့ငါအရဟတမရဟတဖို့ရပြီဆိုတော့တန်တရားလမ်းဆုံးကိုရောက်ပြီတန်တရားမှာပြေးဖို့လည်းမလိုတော့ငါအားလုံးရက်လိုက်ပြီတရားအနေနဲ့ရက်တာကိုပြောတာမင်းကတော့ဣရိယာပုတ်အနေနဲ့မောလို့ရနေပေမဲ့မလောက်တာတွေကတန်တရားမှာပြေးချောင်းနေဖြစ်နေတယ်တန်တရားမှာမလောက်တဲ့အကုသိုလ်တွေခံရရင်တော့ကွာကောင်းမပေါ်နဲ့အောင်ကိုကြာကြီးခံရအောင်ပါအကုသိုလ်ဟာကျွေးယူတာကွယ်ကျွေးဆိုတာတိုးနေဆရာမှာမင်းရဲ့အကုသိုလ်တွေကအကျိုးပေးမယ်ဆိုတော့လန့်စီရကြောက်စီရမဆုံးနိုင်အောင်ပြေးတော့မှာအဲ့ဒီမကောင်းကျိုးပေးမယ်အကုသိုလ်ရတန်းမှာရပါလို့ပြောတာကွာအဖေရရက်တယ်ဆိုတော့ကဣရိယာပုံနည်းပြောတာမဟုတ်ဘူးတရားအနေနဲ့ရက်တာမင်းကအရက်ခန်းတကဣရိယာပုံနည်းရက်ခန်းတာမဟုတ်ဘူးမကောင်းတဲ့အကုသိုလ်မလုံးနေတော့ရက်တန်းကရက်ပါလို့ပြောတာအဲ့လိုပြောလိုက်တော့ဟာအခြေခံရှိတဲ့ပုဂ္ဂိုလ်ပဲအရွယ်ငငယ်လေးပဲရှိသေးတယ်နော်ကျောင်းသားဟာဒီရန်ကြီးပြောတာတဘာဝကြတယ်ဘာဝတော်ကြားတယ်ဒီရဟန်းဟာတာမန်ရဟန်းတော့မဟုတ်တော့တိတ္တထရဟန်းမင်းဖြစ်ရရဟန်းဘောဓမာဖြစ်ရ
तू बोल रहे सगा तो वो तो बाबा चारी जोड़ी चीज अराने दीदे दे बोलो दीदे दे बोला रोमा ने जो भैया भैया कॉलर ऐ जरमा तू लोग माजी माबा भैया माजी माबा भैया श्याम जी ये जगा वो मशीन में चीन में ने भी लोग लग कहाँ भी लोग ठेंया शॉलो मिला माबा भैया कुछ चंदा जिन्ना ने तुम यहाँ तट्टे सुधर ने ने मत बाबा मचारे लोग भैया तू लोग लोग मैं डेर लोग लोले भैया केरों मुबा भैया केरों मुबा भैया ने जो भैया वाले जो लोए वे ने जो भैया का लोए यंत्र भी लोग केमे तुम शीरो बाबू भैया तू लोग मकामो आपुतो लोंगवा श्यामारो में भैया बतूम हम तट्ट Nyanyan nungu cian tong maro me fia. Ayaw, amma go pen amma ten lhudwen chau siya. Amma go amma ten ne damya eliru chau siya tik kong ne. Ma tau kong ne ayyego tau kong ne lo ten ne ayyan chau siya kong ne. Abuduha ma lo kong ma go lo kong ne lo ten ne chau siya tik kong ne. Amma go pen amma ten lhudwen chau siya. अमावो में अमान पिन लूटे मनाऊंगा अमावो बिभिन्न जने अचिन्नाउंडी हुए मशीबा तीरे निया तीरे चिंगा जा पिन लाई बा ऐलाव तिंगा जा पिन लाया अमावो में अमान पिन लूटे मनाऊंगा ताले ले ले सो जा में अमावो पिन अमान टेन लूटें जब से या अमावो में अमान पिन लूटें मनाऊंगा तनाचिना मेरा पुएप्यो आंवलंटु अपुन्ये वे इच्छंबा अमावो पिन अमान्तें लुड़ें जब से या अमावो में अमान्तें लुड़ें मनाऊंबा तनाचिना मेरा पुएप्यो आंवलंटु अपुन्ये वे इच्छंबा ऐला एंगुली मालावा मकामु आपु तो सभी तो ठीक नहीं आजा मलक तो अबु भैया पैसों लाई पारी भैया देखा तो ये अजन्या को दाल भी तो अदने ठट्टू जिमारो में भैया पंजागरो ऐलो शाउटे तू को तू प्यानी तटी ठाची लड़ो लन्ने जिया तांले जिया लेठे कहिंगारों पेरी सोनी का तांले जी है किसने नज़िया पेरुआ याऊं जाले है पेरुआ कहने लेने जिदे तटीया मिले तो तटीया लाला अराने ताने जीवो चौथे लोंगे लेते जा है लेवे मा लेन्यो बंगों जिया ले पुक्सो ना मावी वने पेरुआ वटारा मने में ती यूले जा चौपी तो चौथे लोंचा लेते एंगोली माला लेने चा लेवा ने बाई जा प्यासी मातू था बिरो लेव ची बिरो यहाँ ऐसी को डाउन ना जब बिरो यहाँ जो विवाद जो प्यारा तू ये टेकन ची लेते ओ टेकनु आ तादनाने जुए रोंग चोनों मा तंगा आ तेंगां तपे परिक्षया लूरे तुम अकांपाल ऐलाने यही बेकु खोले था बिया यही बेकु खोले जैसो है मैं कहूँगा करूँगा तो मिला सभी का शीले था सभी मन्या है जाने भी रोटे माले अरे सभी ने कौन प्याव करूँ क्या डाल अवधे लुजो अवधे कौन प्याव तेंगाने बोला तभी ची लोए भी था तब तो शिष्य वालो चाऊसे यारे मट्टी में आजी दवा वो थोड़ा याद रोगे चीनियों जा रंगाऊं ने ऐसे एंगुली माला मट्टी लोप्या डाले या
ตนัจจินะมิตรตาภิพโยอ่องลันทุตาพยาရှင်ရဲ့အောင်းလံပေါ်တာပဲဘုရားရှင်ကတဏှာလုံးလို့သူ့သွားပြီးတော့ဆုံးမာတာလေသူ့ရှိကိုသွားတာလေဗျတဏှာတဲ့ကရုဏာအကျိုးလွတ်လာတဲ့မေတ္တာနဲ့ကိုတော်တဲ့ကြွားဆုံးမာတာပါဗျမိခင်ဖြစ်သူကတော့တောထဲသွားတာသွားတော့မိမသားဆိုတော့ဖြည့်ဖြည့်သွားတော့သားနဲ့မတွေ့လိုက်ပါဘူးဗျ ရှေးဩတပါလို့တော့ကိုယ်တယ်လို့ကြဆူပါလေဗျဘလုံးမရှာလို့မတွေ့တော့လဲသူကအိမ်ပြန်လာခဲ့ပါတော့တယ်ဗျတားနဲ့လွဲတာကောင်းတော်လွဲခြင်းပါဗျအဲ့ဒါနဲ့အရှင်အင်ဂုလိမာလာလို့ဖြစ်သွားတော့အရှင်အင်ဂုလိမာလာကိုဆုံးမခြင်းကိစ္စပြီးပြီဆိုတော့တရားကအရှင်အင်ဂုလိမာလာကိုတပည့်အဖြစ်ဖြင့်ခေါ်ပြီးတော့နောက်ပါတပည့်အဖြစ်ဖြင့်ခေါ်ပြီးတော့ကျောင်းတော်ကြွသွားပါလေဗျဒီတော်ဝန်ကျောင်းရောက်ပါ
င်တောင်းဆိုနေကြတော့ရှင်ဘုရင်ကစဉ်းစားရတော့တယ်အင်းအင်ဂုတိမာလာမနေနဲ့လို့မဖမ်းလို့တော့မဖြစ်တော့ဘူးသူများကိုလွတ်လို့လည်းမဖြစ်တော့ဘူးသူများလွတ်လည်းပြန်လာမှာမဟုတ်တော့ဘူးငါကိုယ်တိုင်သွားမှာဖြစ်မယ်မြင်းငါးရာနဲ့တကွာအချံရပြိတပုံမြောင်များစွာခေါ်ပြီးတော့မှအင်ဂုတိမာလာဖမ်းဖို့တော့နန်းတော်ကထွက်လာကြဗျာညိုတကားပေါ်ရောက်တော့စဉ်းစားပြန်တဲ့ရဲ့ဗျဟုတ်ပြီငါကတော့ပါမလို့လေအင်ကိုရီမာလာလက်ဦးရငါလည်းတတ်ပါအဲတော့သွားရကောင်းမလားနန်းတော်ပဲပြန်ရကောင်းမလားနန်းတော်ပြန်လေလူတွေကတော့ငါ့ကိုတယောက်မှအကောင်းပြောမှာမဟုတ်တော့ဘူးဝိုင်းကြဲရကြတော့မှသွားရင်လည်းငါသတ်ခံရမှာဘယ်နဲ့လုံးရပါခြေတော်ချတော်ဖြစ်နေတော့ကျေကျန်တရိယလာတယ်အဲကျောင်းကိုရင်သွားမယ်မြတ်စွာဘုရားရှင်ရင်သွားမယ်ဘေးရင်ဆရာမေးတဲ့သဘောပေါ့ပရိသတ်ပြင်းနဲ့ပရိသတ်အများကြီးနဲ့ဘယ်သွားမလို့လဲမေးလိုက်မယ်ဘုရားကအင်္ဂုလိမလာဖမ်းဖို့ဘုရားလို့ရှောက်မယ်တကယ်လို့ငါကနိုင်မယ်မြတ်စွာဘုရားတိတ်တိတ်နေလိမ့်မယ်ငါကရှုံးမယ်တမြတ်စွာဘုရားမသွားနဲ့တော့တားလိမ့်မယ်ရသဗျာတားရင်တော့အကောင်းဆုံးပဲအကောင်းဆုံးပဲဘုရားတားမှာ။သိသဘောကြတယ်ဘုရားတားစေချင်တာ။သွားတော့သွားတယ်ဘုရားကမသွားနေလို့တားတာနဲ့မသွားဘူးဆိုတော့ပြောလို့ကောင်းတာပေါ့ဗျ။အဲ့ဒါနဲ့ကျောင်းပဲလှည့်သွား။မြင်းတွေကကျောင်းပြင်ပဲထားခဲ့။ဆံရံပိဒါများစွာနဲ့ကျောင်းပေါ်တက်။ဘုရားရှိခိုးထိုင်နေကြ။ဘုရားမေးတယ်။ပြစ်တတ်တယ်များလားကြီးလားဘယ်သွားမလို့တော့။အင်္ဂုတိမာလာကဘာကြောင့်လူဆိုကြီးတောင်းကြနေလဲဗျာသူဖန်စီဖို့နိုင်နေပေါ့ပြီးတော့သွားမလို့ဗျာဘုရားကြီးယခုတို့ခါမှာများအင်္ဂုတိမာလာယဟန်ပြုတ်သွားမယ်ဆိုရင်ယဟန်ပြုတ်နေတာတွေ့မယ်ဆိုရင်တိခါ3ရက်အချင်းမြောက်ကောင်များကျင့်သုံးနေမယ်ဆိုရင်ကျင့်သုံးတာကောင်များမြင်ရမယ်ဆိုရင်ဘယ်လိုလုပ်မလဲအာတပည့်တော်တိတ်သဘောကြတာပေါ့ဗျာရှိခိုးမယ်ယူသေးပေးမယ်ပစ္စည်းလေးပါထောက်ပံ့မယ်ဗျာတရားနဲ့အညစ်အဆောင်အလျှောက်တွေပေးမယ်ဗျာတိတ်ဝန်းတာမှာပေါ့ဗျာပြီးတော့ဒါပေမဲ့ဗျာဒီလောက်ကဘာကြောအောင်မိုက်တဲ့လူဆိုးပဲလုံးလုံးမယဟန်မပြုံးနိုင်ပါဘူးဗျာတိတ်ခါ300အချင်းမြောက်ကိုလုံးမမကျင့်နိုင်ပါဘူးဗျာတွားအဲ့လိုရှောက်တော့ဗျာကလက်ရလက်ကိုဆန့်တန်းပြီးတော့ဒီအချိန်မှာအရှင်အင်္ဂုတိမာလာဘုရားနာမှာတရင်သုံးနေပါလေထိုင်ရဲ့အင်္ဂိတ္တခါကြီးနဲ့ဘုရားလက်ရလက်ဆန့်တန်းပြီးတော့အင်္ဂုတိမာလာဖက်ကိုလက်ညှိုးထိုးပြလိုက်တယ်။ဒကာကြီးဒကာကြီးပြောတဲ့အင်္ဂုတိမာလာဟောဟောမာလေးထိုင်နေတယ်။အဲ့လိုပြောလိုက်တော့ဘာတွေဖြစ်ကုန်လဲဆိုရှင်ဘုရားနောက်မှာထိုင်နေတဲ့ပရိသတ်ကြီးကနေရာမဟုတ်ဘူးအများကြီး။မြတ်ပြားလှစွာသောပရိသတ်တွေတခါတဲ့အင်္ဂုလိမာလာလို့ကြားလိုက်တဲ့နဲ့တပြိုင်နက်ကောင်းနေရာထပြေးပါရောဗျာကျောင်းပေါ်ဆင်းပြေးကုန်တာဗျာအမရိကန်ဆိုးလိုက်တာကန်ဆိုးလိုက်တာအင်္ဂုလိမာလာကြောက်လို့ကြောက်လာတယ်ဆိုတော့မှအင်္ဂုလိမာလာနဲ့ပက်ပင်းလာတိုးပါပေါ်လားဟဲ့ဆိုပြီးကြောက်လန့်ပြီးတော့တခါတဲ့ကျောင်းပေါ်ဆင်းညိုတဲ့ဝင်းတစ်ပါးဒီပိတ်ပြေးကုန်ကြတယောက်မှမကြောက်ရှင်ဘုရင်တစ်ပါးတည်းကျန်တော့တယ်တပါးတဲ့ကျန်တော့လေတတ္တိရှိလို့ကျန်တာမဟုတ်တထပြရမှာမတော်လို့ကျန်တာတဲ့သူတကောလုံးလည်းဆက်ဆက်ကိုတုံးလ
ုထွားတယ်မျိုးစီးနေနည်းနည်းလေးမော့ကြည့်လိုက်မကြည့်ရဲလို့အောင်ပြန်ငုံလိုက်နည်းနည်းလေးမော့ကြည့်လိုက်မကြည့်ရဲလို့အောင်ငုံရှင်ကုလိမာလာအရှင်မနည်းနည်းတော့အရှင်မဟုတ်ပဲဗျာတော်လုံးဆက်ဆက်တုံးလို့လေမြတ်စွာဘုရားကဒါရကကြီးအင်္ဂုလိမာလာကိုမကြောက်နေတော့လေသူမှအစိတ်မရှိတော့ပါဘူးအစိတ်တည်ပြေးသွားပါပြီဓမ္မကအနိုင်ရသွားပါလေပါပေးရန်မှမရှိတော့ဘာမှမကြောက်နဲ့တော့အဲ့လိုမင်းကြတော့ဒီလေဒီကောဒလမင်းကအကျောက်ပြီးပြီးတော့ဒီလောက်နာမည်ကြီးတဲ့ကိုတော့အနာသွားစကားပြောနိုင်အောင်မယ်ပေါ့ထားပြီးတော့အနာသွားပြီးတော့စကားပြောပါတယ်အဲ့ဒီလိမာလာနဲ့ပတိနေဒီကောဒလမင်းတို့လမ်းကြောင်းပြောင်းသွားပါမလို့ပေါ့ဗျာအင်္ဂုလိမာလာကဒီနေ့လူတစ်ထောင်ပြီးအောင်သမ်းမယ်ဟဲ့ပန်းတိုင်တော့ရောက်တော့မယ်ဟဲ့လို့အားခဲတာလူတစ်ထောင်ပြီးအောင်တတ်လဲရပဲနဲ့ယဟန်ဖြစ်သွားပြီလေပတိနေလေကောဒလမင်းကြီးလည်းဒီနေ့တော့အင်္ဂုလိမာလာအမိဖမ်းမယ်ဟဲ့လို့သွားတာလေအင်္ဂုလိမာလာမဖမ်းရပဲနဲ့ရှီခုံးပြီးမှစကားပြောနေရလေရမှာလမ်းကြောင်းပြောင်းသွားဗုဒ္ဓရဲ့ကျေးဇူးတော်ဗုဒ္ဓရဲ့ရဏရဲ့ကျေးဇူးဗုဒ္ဓသာသနာတော်ရဲ့ကျေးဇူးပေါ့ဗျာအနာသွားပြီးတော့စကားပြောတယ်ရှင်ဘုရားတပိတော်ရှားဖို့တဲ့နာမည်ကျော်ကဘာကျော်လူဆိုးကြီးအင်္ဂုလိမာလာရှင်ဘုရားလားဘုရားဟုတ်တယ်တခါကြီးကဘာကျော်လူဆိုးအင်္ဂုလိမာလာကျုပ်ပဲရှင်ဘုရားဘာအငွဲ့လဲဘုရားအင်္ဂုလိမာလာကိုဆက်မပြောချင်တော့ဘူးလေတူကကောင်းတဲ့အလုပ်ကြောင့်ရတာမဟုတ်တဲ့အတွက်ကျော်တော်လေးစားတဲ့လေးစားလုပ်တဲ့ယဟန်တစ်ပါးကိုနာမည်ဆိုးကြီးနဲ့လည်းစကားမပြောချင်တော့ဘူးလေဘာအငွဲ့လဲဘုရားခက်ခါအမျိုးအမြဲတခါကြီးဒါကြီးရဲ့ဆရာလေဘဲကဝါပေါ့အမေရမတန်နေပါအဲ့လိုဆိုတော့ဗုဒ္ဓနေတိကောဒလမင်းကြီးကရှင်ဘုရားခက်ခါအမျိုးအနွယ်ဖြစ်တဲ့ဘဲကဝါရဲ့သားဖြစ်တဲ့မန္တန်ကြီးရဲ့သားဖြစ်တဲ့ရှင်ဘုရားသာသနာတော်မှာပျော်ပျော်ကြီးတရင်သုံးတော်မူပါဗျာပျော်ပျော်ကြီးတရင်သုံးတော်မူပါပြန်တော့မထွက်ခဲ့ပါနဲ့ဗျာကြောက်လွန်းလို့ပါဗျာကြောက်လွန်းလို့ပါဗျာရှင်ဘုရားတရင်ကြားတာပြီလို့ဆက်ဆက်ကိုတုံးနေတယ်ဗျာထွက်တော့မထွက်ခပါနဲ့ဗျာပျော်ပျော်ချင်းနေပါဗျာပစ္စည်းလေးပါလူတွေတည်းမရှိထောက်ပံ့ပါမယ်ဗျာရှင်မြတ်ပျော်ပျော်သာနေပါဗျာလောကွယ်ပြောရရောက်မှဆိုလို့အပေါ်ရန်ခြုံတယ်ပါလာတော့ချပြီးတော့ဟောဒီမှာဗျာသင်္ကန်းလဲရဗျာရှင်မြတ်လှူပါလေဒါကြီးမလိုဘူးအားလုံးပြည့်စုံတယ်ပြန်သာယူသွားဟောပါလေပြတ်ပြတ်ပဲအဲ့ဒါနဲ့ပြန်ယူဘုရားနာသွားလျှောက်မြတ်စွာဘုရားအာဝေါ်စရာရှိဗျာတပိတော်မှာလက်နဲ့မျိုးစုံနဲ့ဟောဒီအင်္ဂုလိမာလာဖမ်းဖို့ရှိဖို့ကြိုးစားတာအရှုံးပေးရတယ်ဗျာမတတ်နိုင်ဘူးဗျာမြတ်စွာဘုရားမှာတော့လက်နဲ့လည်းမကင်တုံလည်းမကင်မေတ္တာကရုဏာတရားနဲ့ဆုံးမတော်မူလိုက်တာဗျာအာဝေါ်စရာကြီးပါလားဗျာအာဝေါ်စရာကြီးပါလားဗျာရှောက်ထားပြီးတော့ပြန်သွားအရှင်ကုလိမာလာသူကယဟန်ဖြစ်ပြီးဆိုယဟန်အလုံးလို့ရမယ်သူမှအခဲအခဲနှစ်ခုရင်ဆိုင်ရတယ်မေတ္တုမပြုတ်မိမိမဟုတ်ပါပဲကိုလုတ်တဲ့အခဲအခဲပါတကူကဘာလဲဆိုတော့မြို့တဲဆွမ်းခံကြွလာသူ့မှာနာမည်ဆိုးရရှိတယ်လေသူ့လည်းမှတ်မိနေကြတာကိုဒါအင်္ဂုလိမာလာတယ်အင်္ဂုလိမာလာတယ်ဆိုတာပြီးတော့တာဆွမ်းလောင်းပေါ်နေနေသာသာမျက်နှာချင်းကိုအဆုံးမခံဘူးအတွေ့ကိုမခံဘူးအိမ်ထဲဝင်ပြေးလိုက်ဦးကျရာပြေးလိုက်မပြေးတာတဲ့ပုဂ္ဂိုလ်လည်းကြောပေးနေလိုက်ဆောင်းလောင်းမဲ့လို့လုံးဝမရှိဘူးလေဗျာနာမည်ဆိုးနာမည်ဆိုးဗုဒ္ဓကျေဗုဒ္ဓရဲ့မျက်နှာကြောင့်ပေါ့ကွာဗုဒ္ဓသာသနာမျက်နှာကြောင့်ပေါ့ယဟန်မလို့သာနော်လူဝဲကြောင့်သာဆိုရင်ဟေးအင်္ဂုလိမာလာဒီနေရာတဲ့မင်းကိုကြည်မွားတော့တို့ကဖြက်စီပြလဲမှာတတ်ပြလဲမှာဒါလောက်ထိကြနာရှင်းနေကြတာယဟန်ဖြစ်နေလို့သာပေါ့ကွာဖယားမျက်နှာကြောင့်သာပေါ့သာသနာမျက်နှာကြောင့်သာပေါ့မင်းကလူဝတ်ကြောင်လေးနဲ့တကြီးနေရတွေ့လို့ရှင့်မင်းတို့ကြည်မွားသွားအောင်သူကတတ်ဖြတ်ဖြစ်စီပြမှာဟေးတော့အဲ့လိုအယံနာကြီးနေကြတယ်အဲ့တော့ဆွမ်းလောင်းသူကလုံးဝမရှိငင်းချွတ်ပြေးကုန်တော့တယ်လူတရအဲတဲ့ဝင်တကားဒီပိတ်မပြစ်တာတဲ့ပုဂ္ဂိုလ်လည်းကြောပေးပြီးတော့ဟောပဲချဲ့ရက်ဆွမ်းမစားရဘူးသူများတွေပိစားကန်းစားလေးနဲ့ဖြစ်တော်လေးဖုံးပေးတယ်ကိုဆင်းရဲမှုတွင်းနေတာကအခဲအခဲကြီးတစ်ခုနောက်အခက်အခဲတစ်ခုကယဟန်တရားအထုတ်ရတော့မှလေ
เสียดมาเต็มไปเลยเดียร์ลูกอัดทบลูกเสียงยาตัวมีสีไม่เลยเดียร์ยามมาไม่รู้มีสีไม่เลยจานเลยยุ่งเสียงกายยิ่งพิจารณาเปลี่ยนเปลี่ยนเลยรูปแบบยาตุ๊กตาเขยเลยอมวยยาตุยเย่เย่ตันเย่เย่เรียตองบันเลยอัศน์เลยโอ้เฮ้โมจีมีจานเลยอัศน์เลยทุกข์อะไรอากุตันเนี่ยรูปแบบจบเสียจีจีปอบลาลูกหลังพิจารณาพิจารณาเลยเสียงยา สิ่งที่มาอเมริกันตรงนู้นชอบใช้สิ่งนี้เป็นมันนี่แหละที่เขาก็จะมีมีสิ่งไม่ไม่เยอะองค์เจริญแล้วล่ะแต่ยามมาถึงเยอะองค์เจริญแล้วล่ะมีสิ่งไม่เลยท่านเนี่ยดูตัดเดียวโมยารีดูตีกองยีรีตัวเยเยตันเยเยรีโอเฮนี่เลยตันเลยอะไรที่พอพอแล้วล้านพิจารณาพิจารณาเลยเข้าใจนักขุนใจเนี่ยเลย เฮ้ยส่งลองดูสิมีสิ่งยังหาใครสังขยามาบ้าเบสเอาไปหรอมันได้ไปสังขยาจวนเนี่ยจวบอะไรจะเนี่ยจ้าหรอเอ็งเส้นชอบเลยสังขยาจวนเอ็งเดินเส้นยาวมีอะไรที่เดียวเหรอโอ้เฮ้ยนิยมมุ่งเจริญเรื่องต่างใจปัจจัยทะเลหรือตัวสัตว์สุสุไม่จีบอะไรตามมาพวนนั่นหรอทุกข์ยาวนี่ได้บ้างหรอปฏิเลย ที่เราตีเลยปีเดียวสิว่าตั้งนานเลยจ้าตั้งนานเลยจ้าตั้งนานเลยจ้าเฮียนุ่งว่าเพื่อนที่มีอารมณ์กงเจ็กเล็กตันเนี่ยตันเนี่ยกูมาเปล่าตั้งนานปารุตั้งนานเนี่ยเลยยามบัวยังสั่งยิ่งเดียร์ยังสั่งยิ่งตาตั้งนานยังสั่งยิ่งจังหวะเดียร์ตะโกจังเมื่อตะกรุณาเรียน้ำเมย์ยังใจเมย์เลยมีบารีเบิกเลยน้ำเมย์ยังอาหินตะกะกูมาเด็กอาหินตะกะแต่ก็ตั้งนานเลยสิเดียวพอละ ที่มีอดีตทุกข์ยากงับลมยักกุญยามเลยสิ่งที่มาเลพิบิโรสิ่งที่เราจ้องเปลี่ยนตัวนี่เลยจ้าเราพยายามตัวเสียเนื้อสัตว์พยายามมันก็สังขารว่าเองได้มาอดีตมีเดียวตามมาพวนนั่นเลยพยายามทุกข์ชี้เจียวเลยโอ้ยนิยมโมจุยตัวนี้ละจงเหยาเลยพยายามที่เราตั้งนานลงเลยพยายามที่มีอดีตทุกข์ยากงับลมพยายามที่มีอดีตทุกข์ยากงับลมพยายามมาเลยพยายาม อ่ะเดี๋ยวสาบอยู่เป็นเมตตาเนี่ยทุกข์ร้องกุญย์เปรย์กว่าประจิตเสด็จตัวเดียวอิงกุลิมาลาเปรย์ก็เต็มไปเลยปัตมาเบนว่าอริยญาติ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 ญ
ပါချမ်းသာပါစေအဲ့ဒါကိုသွားသစ္စာဆိုကြီးกว่าမေတ္တာအာဒိတာထူတယ်ဇာတော်စီရဲ့စကလုံးကိုသူကမွေးဖွားတဲ့နေ့ကတော့ထိပယ်ယူလိုက်တော့သူတတ်တဲ့အမူအရာကြီးတွေစိတ်ထဲပေါ်လာပြန်ရောမြတ်စွာဘုရားတပည့်တော်ဒီစကားမဆိုရဲပါဘူးဗျာတပည့်တော်လွန်မိုက်ကြည့်ပါဗျာလူပေါင်းများစွာတတ်လာကြတဲ့လူမိုက်ဒီစကားပြောတဲ့အတွက်လင်ညာရောက်ပါပါဗျာမပြောရဲပါဘူးဗျာဆိုတော့မှအရိယာယာဇာတိယာနှစ်ခွနောက်ထပ်ပြန်ထည့်တာတရားသဘောပေါ်အောင်လို့ဘုရားလည်းတပင်ထုတ်ထားတာပါကဲတော့အဲ့ဒီနှစ်ခွထည့်ပါဆိုကြည့်ကွာအဲ့မှာသူကရှင်းသွားတယ်အရိယာယာဇာတိယာဆိုတာအရိယာဖြစ်တာပြောတာမဟုတ်သေးဘူးမြင့်မြတ်သောအမျိုးဆက်ယဟန်အဖြစ်ဆိုတဲ့မြင့်မြတ်သောအမျိုးဆက်ယဟန်ဖြစ်တဲ့နေကဆငါဒီပတုကမသေစေလိုတဲ့စိတ်နဲ့မတတ်ဘူးဘို့တော်အမှန်တရားကြောင့်တရားချမ်းသာပါစေကိုယ်ဝန်သားငယ်လေးလည်းချမ်းသာပါမမရတယ်ဘုရားပြောချေသစ္စာပြုနိုင်တယ်သစ္စာပြုတဲ့အခါ၃ချက်ပြ၁အမှန်တရားလည်းဖြေရမယ်၂တာဝတ်အခြေခံပြီးအမှန်စကားလည်းပြောရမယ်၃မေတ္တာနဲ့လည်းတောင်းတမှုပါရမယ်၃ချက်ပြနိပေးရာရမှန်ကတော့ယနေ့မျက်မှောက်ခင်မှာသမေရိယာဆိုမထင်မဲမဲ့လုပ်နေတာမလားဗျအဲ့ဒါတွေကိုသစ္စာရှိရတာမေတ္တာလေးတွေပို့ကြပါဆိုတာကိုလူမိုက်ကြီးဘုရားပါရောက်လာတဲ့ဥစ္စာကနေပြီးတော့သင်္ကန်းစာပေးနေတာပါဗျလူမိုက်ကြီးဘုရားပါလာရောက်လူမိုက်ကြီးဘုရားပါရောက်လာခဲ့တာပါဗျသူတူတောင်းလောက်စွမ်းတဲ့သင်တို့ဘာမစွမ်းရမလဲဆိုတာကိုသင်္ကန်းစာပေးတာပါဗျ၃ချက်ပြ၁အမှန်တရားလည်းဖြေရမယ်နေအမှန်စကားလည်းပြောရမယ်အဲ့ဒါကိုခြေခံပြီးတော့သုံးမေတ္တာနဲ့လည်းတောင်းတမှုပါရမယ်ဒီ၃ချက်မှရဲ့
အံဩဘွယ်ကောင်းလောက်အောင်ဆွမ်းပါတယ်တဲ့ဗျသူဟာဟုတ်တယ်လူဝကြောင့်ဘဝတွင်းကားသာလူတတ်တာလေကိုတတ်တာမဟုတ်တော့ရဟန်းပြည့်ပြည့်လုံးဝမတတ်တော့ဓမ္မနဲ့လေဒါဒါအမှန်တရားဖြစ်သွားပြီလေတဘွားပဲဘဝချားသွားပြီလေသူတတ်ကြတဲ့လူဝကြောင့်တော့အခုရဟန်းဖြစ်ပြီရဟန်းဖြစ်ပြီလုံးဝမတတ်တော့ဒါအမှန်တရားပဲအဲ့ဒီအမှန်တရားကိုအချိန်ခံပြီးတော့သစ္စာပြုတာဒီအမှန်စကားကြောင့်ပြီးတော့ဟောမှာတကယ်ကိုဒုက္ခလွတ်စေခြင်းနဲ့ကရုဏာချမ်းသာသွားစေခြင်းနဲ့မေတ္တာဒါကလည်းစစ်မှန်တယ်ဗျာသုံးချက်စစ်မှန်တယ်အဲ့ဒါနဲ့အဲ့ဒီအိမ်ကိုတပါးလေကျွတ်ဟင်ရှေ့ရောက်တော့တီးပေးလိုက်တယ်သစ္စာဆုံးနေအောင်ဆောင်ရွက်ပေးကြပါပေါ့အိမ်ရှင်တွေကလည်းအားလုံးဆောင်ရွက်ပေးတယ်ကလကကာပေါ့ကလကအတ္တမမျိုးသမီးနေစေအပြင်ဘက်ကအရှင်အင်္ဂုလိမရထိုင်ဖို့နေရာများခင်းအလုံးစင်တင်ဖြစ်ဖြစ်ဆိုတော့မှကြွတော်မူပါဗျာကြွတော်မူပါဗျာအရှင်အင်္ဂုလိမရကြွသွားထိုင်နေရမယ်ထိုင်နေရမယ်နေရာမှာထိုင်ပြီးတော့မှတေးတေးချာချာအာယုံပြုတစ္စာပြုတာနော်မဟာဟာယဟဖြစ်ပြီးရင်ဘယ်သူ့ကိုမှမတတ်တော့ဘူးအာတမန်နဲ့ဒီအမှန်စကားကြောင့်တင်အားချမ်းသာပါစေ။တင်ရဲ့ကိုဝန်သားလေးလည်းချမ်းသာပါစေပေါ့။ချမ်းသာစေခြင်းနဲ့လည်းအမှန်ပဲ။ဒုက္ခတကယ်လို့သွားစေခြင်းနဲ့လည်းအမှန်ပဲ။တဏှာကမှတာမန်တဏှာတာမဟုတ်ဘူး။တကယ်ကြီးကျယ်တဲ့ကရုဏာလေးကိုတဏှာတာ။အဲ့ဒါနဲ့သစ္စာပြုတတ်တဲ့ယတောဟံပကိနေရိယာယဇာတိယာဇာတော။မဟာမြင့်မြတ်တဲ့ယဟန်ဖြစ်တဲ့နေပါစာပြီးတော့နာဘိဇာနာမိသင်္ဆိစ္စပါဏံဇိဝိတောဟောရောပေတာဘယ်သူကမှသိစေလိုတဲ့စိတ်နဲ့မတက်ဘူးပါဘူးဒေနာတိစေနာသွတ်တိတောဟောတို့ထိုအမှန်စကားကြောင့်သင်မျိုးသမီးရချမ်းသာပါစေသွတ်တိကပ္ပတသင်ရဲ့ကိုယ်ဝန်သားငယ်ကလေးလည်းချမ်းသာပါစေမိခင်ရောကလေးပါချမ်းသာပါစေစကလုံးကများလဲမများဘူးနည်းနည်းလေးရဲ့တစ်ခေါက်တည်းဆိုရတယ်နော်အာစွန့်လိုက်ပုံမပြောနေဗျာချမ်းချမ်းသာသာသာလေးဖွားနိုင်တယ်အတန်ကိုစစ်တိတ်သွားတာပဲတကြီးကြီးတကြီးနဲ့ဩနေတဲ့ဥစ္စာချမ်းချမ်းသာသာနဲ့သာလေးဖွားနိုင်တယ်တဲ့ဗျာတုံးချက်ကြီးတယ်နော်အမှန်တရားလည်းဖြစ်တယ်အဲ့ဒါကိုအခြေခံအမှန်စကားပြောတယ်မေတ္တာနဲ့လည်းအာတိတပြုတယ်တုံးချက်ကြီးတဲ့ကြောင့်တစ်ခေါက်တည်းပဲဆိုရတယ်နော်ချက်ချင်းကိုဖွားသွားဖွားနိုင်တယ်အဲ့ဒါဆိုမိမိတို့လည်းအဲ့ဒါကိုနီးမေးရမှာပေါ့ဒီပြဟာသစ္စာမပြုခြင်းလောကမှာဘုရားဟာအမြတ်ဆုံးပါတရားဟာအမြတ်ဆုံးပါရိယာတန်ခါအမြတ်ဆုံးပါအိမံစကားဆိုငါလည်းချမ်းသာပါစေသူတို့လည်းချမ်းသာကြပါစေဒီနေ့မြေမောက်လောကမှာဘေးရန်တွေကဝိုင်းချင်းချောက်နေကြတယ်လောကနီးပညာတွေကိုစိန်ခေါ်နေကြတယ်ဗျာသူတို့စိတ်မခေါ်ရတာယရဏသုံးပါးကိုစိတ်မခေါ်ရဘူးနော်အဲ့ဒီယရဏသုံးပါးကိုမိမိတို့နှလုံးအိမ်မှာထဲ့ထဲ့ပြီးတော့မှသစ္စာပြုဖို့သစ္စာနောက်ကမေတ္တာလေးတွေပါထဲ့ထဲ့ဖို့ပေါ့နေ့စနေပေးတာဗျသင်္ကန်းစာလည်းပေးတာဗျအာဈာန်ဈာန်သာသာနဲ့သာပွားနိုင်တော့လေအရှင်အင်္ဂုတ္တိမာလာနာမည်ရသွားပြီဗျမေတ္တာနော်မေတ္တာမေတ္တာမေတ္တာကြောင့်နာမည်ရသွားပြီလူတွေကြည်ညိုကြပြီဗျာအာအရင်ကတော့မိုက်တာအခုဆိုတူတော်ကောင်းကြီးအာမေတ္တာကုနာတိတ်ပြီးွားတာဆွမ်းလောင်းရင်သူတွေတဲပေါ်ဆိုပါလားဗျာဆွမ်းအခဲအခဲပြေးလဲသွားတယ်တနာကျင်တာမေတ္တာဖွေးဖြူအောင်လန်သူဒါဘုရားရှိရာဓာတ်ကောင်းရထားလို့အရှင်အင်္ဂုလိမာလာကမြို့သမီးနေတကွာအများအပေါ်မှာတနာကျင်လာတဲ့မေတ္တာကိုဖွေးဖွေးဖြူဖြူလေးထားပြီးတော့မှအောင်လံထူပြလိုက်တာကိုယ့်အခဲအခဲပြေးလဲသွားတယ်။သူများတွေအခဲအခဲပြေးလဲအောင်လဲကူညီသွားကူညီနိုင်သွားတယ်။မေတ္တာမိတုံးကတက္ကန္တာလိန်မာတော့လေဘသူနည်းမှရှင်လို့မရအောင်လိန်မာသွားပြီ။ကောင်းသွားပြီပေါ့။အဲရဆွမ်းအခဲအခဲပြေးလဲသွားပါပြီဗျ။ဒါကတရားထိုင်အခဲခဲကြုံနေတာလေဘုရားရဲ့ခုနအရိယာယဇာတိယစကားအတိုင်းပဲจิตายาလူတက်ခဲ့တာကမင်းလူဘွားတုံးကပါဟာဝတ်ကြုံဘွားတုံးကပါရဟဖြစ်ပြီးမင်းဘာတို့မှမတတ်ပါဘူးกว่าဒါအမှန်မဲမဟုတ်လား
တရားမှတ်တာပိစ္ဆုပ္ပံမှတ်กว่าအတိတ်ဒီနေကြောင့်ယောမနေပါနဲ့กว่าဟောတုံးကဟောတုံးကထားခဲ့ဒါယောမနေနဲ့အခုကအခုရှင်းရှင်းလေးပဲကိုကိုကိုကျင်းနေတော့ရင်ပြီးတာပဲกว่าရမ်းပြစ်ပြီးငါဘသူမှမတတ်တော့ဘူးကျင်းနေပြီမဟုတ်လားမမကျင်းနေပြီဗျအေးသီလကျင်းနေရင်ဒီပြန်တမာတိတို့ပညာတို့လာမှာပေါ့กว่าဟောတုံးကဟောတုံးကတတ်တာကိုတတ်တာမှမဟုတ်တော့ဘူးနဲ့ကိုသူတော်ကောင်းဖြစ်နေပုံမဟုတ်လားသူတော်ကောင်းပုံစံနဲ့တတိကြီးစွာထားပြီးတော့ရှုမှတ်ပွားများပါကွာတတိမလော့ဝိရိယမရက်ပညာနည်းစီမမိတ်ဆိုတဲ့တတိပဋ္ဌာန်လမ်းစဉ်၃ချက်အတိုင်းစူးစူးဆိုင်ဆိုင်နဲ့မနေမနာတတိချင်းဆက်အတိချင်းဆက်ပြီးတော့ကြိုးစားလိုက်တာဗျာဝိပဿနာဉာဏ်နဲ့ယင်မလေးပါဖို့လေးပါတောက်လျှောက်ရဟောယဟန္တာဖြစ်သွားတယ်တနာကျင်တာမေတ္တာဖွေဖြူအောင်လံထူဩအောင်လံကြီးစိုက်နိုင်မြန်ပြီနော်မေတ္တာအရှင်ကြောင့်မလို့တမာရီကလည်းကောင်းတာပေါ့ဗျာသင်္ခန်းစာတွေပြည့်တယ်နော်ဩဒီလောက်ဆိုးတဲ့ပုဂ္ဂိုလ်တောင်သာသနာတော်မြတ်ကပန်းတိုင်အရောက်တဲဆောင်ပေးပါလားဗုဒ္ဓမြတ်စွာရဲ့သာသနာတော်မြတ်ကြီးကလည်းအံ့ဩစရာကြီးနော်အဝိဇိကောင်ကြီးငရဲတောင်တေးတေးကြမှာမဟုတ်ဘူးအဝိဇိကောင်ကြီးပေါ်တောင်ပန်းတန်ရောက်ပယ်ဆောင်ပေးပါလားပူဆောင်ပေးပါလားတဲအားကိုထိုက်ပါလားငါတို့အဲ့ဒီသာသနာနဲ့တွေးနေပြီအရှင်ဆွဲနေဖို့မလိုတော့ဘူးဟောမှာတတ်တဲ့ပြသွားပြီဆိုပြီးတော့အားတက်တယ်ရောကြိုးစားရုံပဲရှိလို့တော့ပါဗျာယဟန္တာဖြစ်ပြီးမြို့တဲဆွမ်းခံကြွတော့သူမှအာကုတ္တရှိနေလေတယ်လေကြိုးပေးရအောင်မှာနောက်ဘဝကမရှိတော့ဘူးလေယဟန္တာဖြစ်သွားတော့နိဗ္ဗာန်ရောက်တော့မှာကိုဘဝကူးဖို့မလိုတော့ဘဝမကူးရရင်ဟောမှာအပုဒ္ဒရိယတန်းစီစောင့်နေတာဒုတိယဘဝရောက်ရင်လည်းငရဲကိုဆွဲပုံမှာဒီကောင်းတော့ခေါင်းမဖော်နိုင်အောင်ကိုချိုးပေးမှာကွာတော်တော်နေ့ကိုမလွတ်နိုင်အောင်ခါတဲ့အောက်မှာဆွဲချမယ်ဆိုပြီးတော့ချောင်းနေကြတဲ့အပုဒ္ဒရိယတန်းစီတော့ယဟန္တာဖြစ်သွားပြီလေဆိုရောဗျာသူတို့မှာဟာကနေဖြစ်သွားကြတယ်အမလီတို့ချိုးပေးကိုမရတော့ပါလားဒုတိယဘဝအကျိုးပေးမဲ့အကုသိုလ်ကလည်းနောက်ဆုံးလဲရပြီတတိယဘဝကသာတန်တရားလည်းကြောင့်အကျိုးပေးမဲ့အကုသိုလ်ကလည်းနောက်ဆုံးလဲရပြီပစ္စုပ္ပန်မှာအကျိုးပေးမဲ့ကံလာပဲကြံတော့တယ်ဗျကျွေးပေါင်းသိန်းတထောင်လောက်ယူထားတဲ့ပုဂ္ဂိုလ်ကငွေလေးတစ်ကျပ်ကျွေးဆလိုက်တာနဲ့ကျေသွားတယ်လို့ပါပဲဗျာမျက်မှောက်မှာတော့အကျိုးပေးသေးတယ်ဗျညိုတဲ့ဆွမ်းခံကြွတော့ခွေးပြလိုက်တဲ့ခဲတုတ်ကလည်းအရှင်ကုလီမလာလာမန်းနဲ့ကြီးကနေပြည့်လက်တဲ့ခဲရီတုတ်တရလည်းအရှင်ကုလီမလာလာမန်းနဲ့ဟုတ်တယ်ကံကောင်းရင်လည်းသူများကိုပေးတာကိုရတတ်တယ်လေကံဆိုးရင်သူများပေးတဲ့ဒုက္ခကိုစီကွန်လာတာလည်းရအာကောင်းတယ်မှန်ထိတ်ပေါက်ကောင်းကွဲကြည့်မကောင်းရှုမကောင်းလက်တဲ့ချေရင်မှန်လက်တဲ့စုပ်ပြတ်တခါလေကြည့်မကောင်းရှုမကောင်းတန်ငန်းနေစုပ်ပြတ်အာတပိတ်တွေကွဲသောလောင်းသူတော်ဘောတော်ဘောပါရဲ့အကုသူကအလက်ကြပြီဆိုတော့လေချိုးပေးလိုက်တာတနာကြိုက်ကျက်အကုသူကချိုးပေးတာလူတတ်ခဲ့တဲ့အကုသူတွေကချိုးပေးတာသိန်းတထောင်လောက်ကျွေးယူသူကိုတစ်ချက်နဲ့ကျွေးဆက်နေတာလေသူကြီးအောင်ဆက်နေတာအဲ့ဒါနဲ့ကျောင်းပြန်တော်ရမြတ်စွာဘုရားကနှစ်သိန်းအပိစကမင်းကြချစ်တာတိခံတိခံချစ်တာမိုက်ခဲ့တာကတန်တရားမှာကောင်းမဖို့နဲ့လောင်းကကြာကြီးဒုက္ခပေးမှာအကုသိုလ်တွေအဲ့ဒီအကုသိုလ်တွေကတင်းရဲ့ရတ္တမဲ့ရတ္တဘောအစမ်းကြောင့်ချုံမပေးနိုင်တော့ဘူးကွာတန်တရားမှာချိုးပေးခွင့်မရတော့တဲ့အတွက်မျက်မှောက်မှာချိုးပေးမဲ့အကုသိုလ်တွေကအခုချိုးပေးလိုက်တာတင်းလို့တဲ့အကုသိုလ်နေဆိုင်တင်းခံရတဲ့ဒုက္ခဘာမှမပြောတော့ပါဘူးကွာဒီခါမှာဒီခါသာဟောစိတ်ဆင်းရဲမှုတော့မရှိပါဘူးယန္တာဆိုတာကိုယ်ဆင်းရဲမှုတော့ရှိတာပေါ့ကိုယ်ဆင်းရဲမှုကိုတိခါမှာတရားမလို့တနာကျင်တာမေတ္တာဖွဲဖြူအောင်လန်ထူတဲ့ဘုရားရှင်ကိုတော်များဟာကိုဟာကိုလည်းအဲ့ဒီနေ့နေအောင်လန်ထူခဲ့တယ်တတော်များတွေဆောင်ရွက်တော်လည်းအဲ့ဒီနေ့နေအောင်လန်ထူခဲ့တယ်ဘုရားရှင်ရဲ့တက်ကောင်းဝေးရကြတဲ့ပုဂ္ဂိုလ်များလည်းပဲဘုရားရှင်ရဲ့ဤစနစ်ကိုယူပြီးတော့အောင်လန်ထူနိုင်ကြတယ်ဒါဆိုရင်မိမိတို့လည်းမျက်မှောက်မှာတွေ့ရတဲ့ဘေးရန်မျိုးစုံတွေဝိုင်းဝန်းချင်းချောင်းနေကြတဲ့ဖောက်ပြန်မှုဥဒုဖောက်ပြန်မှုအမျိုးမျိုးတွေအဲ့ဓာတွေကိုသစ္စာရှိရတာမေတ္တာတွေလွန်ကြုံပြီးတော့မှပေးကြဖို့ပါပဲဗျာ
ส่วนอาวุยาอยู่จ้าบ่อาวุยาทุจ้าบ่บาเบ้เบียนเดียอาวุยาทุจ้าบ่บาเบ้เบียนเดียอาวุยาเบียตีบีดองกงล้อมลบเบียนเนี่ยตาดน้ำมันละกี่เดียตากงล้อมจุลล้อมลบเบียนเนี่ยตาดน้ำเบียเราเบียนเราดอล้อมลบเบียนเนี่ยมาบ่เบียโยโยจีจีเนี่ยยันละต้องมาส่วนอาวุมีปีดออกมาตอนนั้นจีนน่ะเมตตาเพื่อเอาอาวุยาทุบงจันเนี่ยจูจ้าจ้าอย่างบ่เบีย แต่ยังกระดาบปุญญาจันทร์อยู่อภิโทกามุชิตีเพียงก็กระดาบปุญญาจันทร์ตนาจินนามิตาพุทธิอังลันทุเวอภูนิยงเดียกังโกปาลิตาเบียเอสัสชิวงศ์ตพิญญาชิตุระกังโลดีปัตตันตันติเมตันนรังลาจงเพียงเพียงจิตากังวามมาตุเอชิมันโรมุจาริโกมตรี อีโดเรียนตนาจินามิตาเพื่อผิวอ่อนนั้นทุสเรบวะต้องชาติอาจารย์นาจารย์เดดมาตะวันนั้นเมงลานเนี่ยกามุสังอันเนี่ยเดียบีจังบีอย่างผู้กัดเต็นรวยนิจจาวิคังโยชันดามิยาจีบวัดดุเดบีจงจะบีเรียนจันยมมามาชันจันตาตาอากุศยาบวะเนี่ยกบันเดียจูบวะองทุสะอาตุนันเวจาริเยชาบวะลงเดียสังอาเพียงจีนยันเจอีจันรวยนันจาวี อาเชนเองกุลิมาลามเทตุเมตโตวันสัญญาอาทิงกัตตาจันนิบาลยะโกลวยกุตตะอัจจินเลเมนโตอติญญังเช่อรหัตตะโพบะยัมมะปิฤเวยะเวนัยจะบาสิคงตะรี